cái gì cô nó gặp bụng gì này là mua ai xí đấy nó ai đó tên nào đi về chị nó gặp bụng dạ background chơi lại vô gì ấy nó gặp bụng mà gì à nó nó gặp bụng mimi mua bài nào liềnဖြစ်đi ok ai đó cô đi à đi à cô đó mà đi à bà lại xem đi này đã presentation này thì trả lời xin piano bỏ nó nhìn nhận đi à đó thì chỉ mình xí lại luôn đi presentation mới làm được bỏ nó ok hùa đó cho nó đi à đi à ở bên mà cái lúc thà đấy đi sau đi được nó cho nó số ya này video để vậy tên là khó video đi sau thà đấy sau đi được cái chỗ mà nó là lý do cho nó là planning và scheduling của tụiရဲ့ location နဲ့ကြည့်ပြီးစဉ်းစားမှာပေါ့နော်ကျွန်တော်တို့ကဘာလို့မသိနိုင်ဘူးလဲဆိုတော့ဟိုသူ့ရဲ့ cost တွေကတော့မသိနိုင်ဘူးကျွန်တော်တို့ကအဓိက main ကသွားမှာက plan and scheduling အလုပ်ကိုအောင်မြင်မြင်နဲ့အကောင်းဆုံးဖြစ်အောင်ဘယ်လိုလုပ်မလဲဆိုတဲ့ဟာတွေကိုအဓိကထားပြီးတော့မှာဖြစ်တယ်အဲ့တော့ cost တက်ဒီအရေးမကြီးဘူးလားမင်းကြည့်တာပေါ့ cost မရှိဘဲနဲ့ကျွန်တော်တို့က budget မရှိဘဲနဲ့ဘယ်လိုမှ cost ဆောက်လို့မရဘူးလေသို့တော့ကျွန်တော်ကအဓိကမထားဘူးဆိုတဲ့သဘောတရားကကျန်တာမဟုတ်ပါဘူးဒီ cost တွေဒီကျွန်တော်တို့က estimate တွက်ထားပြီးဆိုရင် estimate ကအနည်းဆက်ဆုံးနဲ့ဒီလိုမျိုး plan ချပြီးတော့တွက်ထားပြီးဆိုရင်တော့ဟိုဟာ BOQ မှာ base of quantity မှာကျွန်တော်တို့သူ့ရဲ့ data box တွေလုံးကြီးချင်းနိုင်တယ်လွယ်လွယ်ကူကူနဲ့ဖြစ်တာမို့လို့ကျွန်တော်ကအလေးမထားဘူးလို့ပြောတာပေါ့နော် okay ပါအဲ့တော့ဒါပါလဲဆိုရင်သူ့ရဲ့ location ပေါ့နော်သူ့ location ဆိုတော့ဟိုမှာကျွန်တော်တို့ဒီသွားတွေ့နေတယ်ပညာလေးသွားတွေ့နေလဲဆိုရင်ဒီညာလေးပေါ့နော် proposal site area လို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့သူ့နေရာလေးဟာတိဆောက်ဖို့နေရာရှိပြီးသားဖြစ်တယ်ကွင်းဆင်းထားပြီးတာကွင်းဆင်းပြီးတော့ဆောင်ရွက်ပြီးသားဖြစ်တယ်ဆိုတာကျွန်တော်တို့ကဟိုယုံကြည်လို့ရတာပေါ့နော်အရင်တော့ဆိုရင်ဒါအကြောင်းဆိုရင် drawing ပုံလေးပဲပါတယ်ကျန်တာမပါဘူးပေါ့နော်သူ့ရဲ့ site map တွေ site location တွေမပါဘူးအခုတော့ဘာဖြစ်လာလဲဆိုတော့ site map တွေ site location တွေပါလာပြီပါလာတဲ့အတွက်ကြောင့်ကျွန်တော်တို့ကဒါစဉ်းစားရတော့မှာပေါ့နော်ဟုတ်လားစဉ်းစားမှာဆိုတာဘာကြောင့်လဲဆိုတော့ကျွန်တော် distance ကွာဝေးတွေပေါ့ဘာကွာဝေးတွေလို့မင်းကျွန်တော်ပင်မ main land နေတဲ့ကွာဝေးသူ့စီကိုသွားဖို့တော့ကျွန်တော်တို့ကလမ်းကောင်းကောင်းမှမရှိသလားဒါမျိုးတွေလိုအပ်တာပေါ့နော်တချို့ရွာတွေကြာရင်ပေါ့ကွာလမ်းခုနကလိုမျိုးကောင်းကောင်းမရှိမြေနီလမ်းလောက်ပဲမြေလမ်းလောက်ဟာမျိုးလေးနဲ့သွားရတာလည်းရှိတယ်ပေါ့နော်အဲ့တော့ကိုတို့ကဒီမှာတေချာတာကတော့ဒီမှာ rock ဖြစ်တဲ့အတွက်ကြောင့်ဒါဒီချန်ပီယံအားဖြင့်တော့တေချာပေါက်ကိုတို့ဟိုလမ်းကောင်းကောင်းဖြစ်ပြီးတော့လမ်းဘေးမှာလည်းဖြစ်တယ်နော်လမ်းဘေးမှာလည်းဖြစ်တဲ့ကြောင့်ကိုတို့တဲ့ material transport တက်ဒီအရန်ကိုခုနကလိုမျိုးလွယ်ကူနေဆိုတာခံမှန်းလို့ရတယ်ဒါပေမဲ့လို့ဒေတာမှာထွက်သောပစ္စည်းစာတွေဖြစ်တယ်ဒေတာကမှလွယ်လွယ်ကူကူမရနိုင်တဲ့ပစ္စည်းများပါရှိတယ်ဆိုတာလေကိုကဘာလို့အောင်လဲဆိုရင်လေ့လာရမယ်ဘေးနေရာလဲဘေးဟိုဖြစ်တယ်အနည်းဆက်ဆုံးကိုမသွားနိုင်ဘူးဆိုရင်တော့မှသူ့ရဲ့ဒီဟိုလေးပေါ်ဟိုဗာလဲခေါ်ထားတဲ့နေရာလေးကိုကျွန်တော်တို့က Google Map လောက်ကနေပြီးတော့ခောက်တင်တယ်ပေါ့နော်ဒါမှသာလည်းကျွန်တော်တို့ကဘာကိုစဉ်းစားလို့ရမှာဆိုရင် road map ကိုစဉ်းစားလို့ရတယ်ပစ္စည်းတွေကိုဘေးလမ်းကြောင်းကနေပို့မယ်ကုန်းလမ်းနဲ့ပို့လို့ရလားရေလမ်းနဲ့ပို့လို့ရလားဘာနဲ့ပို့မှရမှာလဲဒါတွေကိုကျွန်တော်တို့ကမစဉ်းစားလို့မရဘူး plan ဆိုအဲ့လိုနဲ့စရတာနော်ကျွန်တော်တို့ချက်ချင်းမတက်ကြီးရောဟို Microsoft project ကိုဖွင့်ပြီးတော့ကြည့်ဟေ့အစာဦးသုံးတဲ့ဆောင်လေးတစ်ခုနှစ်ထပ်ဆောင်လေးတစ်ခုစောင့်မယ်ပါမလဲဘာမှမများတဲ့အရာကြီးတစ်ခုပါမယ်ကွာဆိုပြီးတော့ဒီလိုမျိုးကောက်ကပ်ပြီးတော့စိတ်ကူးရင် duration တွေနဲ့တော့ထက်နေတယ်ကျွန်တော်တို့တကယ်လက်တွေ့ကြတော့လောက်တော့မှာမဟုတ်တော့ဘူးဒါကြောင့်မို့လို့ကျွန်တော်တို့ကအချိန်အားနေတော့မှာဖြစ်ပါတယ်နော် okay အဲ့ဒါလေးကဘာလဲဆိုရင် confirm service area ဆိုတော့ကျွန်တော်တို့တကယ်အတည်ပြုထားတဲ့ area လေးပေါ့နော်ဒါလေးတစ်ချက်သိသွားပြီအဲ့တော့သိသွားလို့လည်းမပြီးဘူးဘာကြံနေသေးလဲဆိုရင်သူ့ရဲ့ master plan လို့နေသေးတယ်ကျွန်တော်တို့ကကြောင်းဘေဘက်ကိုလှည့်ပါလေညနေချင်းဆိုင်ကြီးလားနော်ကျွန်တော်ပြောချင်တဲ့သဘောတရားဘေကိုလှည့်ပါလဲဆိုတာဥပမာဒီဘက်ကိုညနေစာစီဒီဘက်ကိုလှည့်ပါလားဒီဘက်ကိုလှည့်ပါလားဟုတ်လားဒီဘက်ကိုလှည့်ပါလားဒီဘက်ကိုလှည့်ရတာမှဖြစ်ချင်တယ်ဖြစ်မယ်ဖြစ်ချင်မှလည်းဖြစ်မယ်ကျွန်တော်သူ့ရဲ့ area ကဘလောက်ပေဆိုတော့ကျွန်တော်တို့ဒီမှာဟွာလီမပါလာဘူးအဲ့ဒီချက်ကိုလေးတော့လိုအပ်တာပေါ့နော်စာပေတိုင်းတော့မှအဲ့ဒီချက်လေးလိုအပ်တယ်ကျွန်တော်တို့နိုင်ငံတကာ project တွေမှာဆိုတော့အရင်တိကျတယ် control line တွေဆိုတာပါတယ်ပေါ့နော်ဒီမှာတော့အဲ့ဒါမပါဘူးပေါ့ okay ဆက်ပါမယ်ဟောနောက်တစ်ခုကပါလာပြီနောက်တစ်ခုကကြတော့ပါသွားပြီပေါ့ဒါပါလဲဆိုရင်ပါသွားပြီဖြစ်တဲ့အတွက်ကြောင့်မလို့သိကြပြီကျွန်တော်တို့ဒီဘက်ကိုလှည့်ရမှာလမ်းဘက်ကိုမျက်နှာမူကြီးစောက်ပြရမယ်သူတို့ချထားတဲ့ map ပုံစံရတော့ကျွန်တော်တို့ဒီအဆောင်ကြောင်းကြီးဒီကောင်းကောင်းကိုလွတ်တယ်လို့ပြောလို့ရတယ်ပေါ့နော်ကောင်းကြောင်းကြီးကို special လွတ်တယ်လို့ပြောလို့ရတယ်ကျွန်တော်တို့ကဘာကိုပြန်စဉ်းစားရမလဲဆိုရင်သူ့ရဲ့ apron and drain တွေပါတဲ့အတွက်ကြောင့်
တေချာတယ်လမ်းဘက်ကိုထုတ်ဖို့အတွက်ဆိုရင်တိတ်မဖြစ်နိုင်ကြနော်သူ့ရဲ့နောက်ဖေးတွေမှာကျွန်တော်တို့ drain line တွေပါရှိမရှိတော့သိရကြည့်ရမှာပေါ့နော်ဒါပေမဲ့သူတို့လည်းဒီမှာ A4 နဲ့ထုတ်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ကတိတ်မမြင်ရဘူးပေါ့နော်ဒါမျိုးတော့ A3 လို့ဟာမျိုးနဲ့ကောင်းကောင်းမွန်မွန်ထုတ်မှာလာရင်မြင်ရမယ်ပြီးရင်သူကsurround တဲ့ဘက်ကိုသိပြီးတော့dimension ပေးမထားဘူးပေါ့နော်အပြင်မှာဘာတွေရှိတယ်ဟိုဘက်ကိုလွယ်ကူလားမလွယ်ကူလားဆိုတာလေကျွန်တော်တို့မသိရဘူးအဲ့ဒီချက်မသိရဘူးနော် okay အဲ့တော့ဒါဒီတေချာပေါက်ကျွန်တော်တို့က confirm position and fence line ပေါ့နော်တေချာပေါက်ကျွန်တော်တို့ဒီ fence line ကိုထည့်ပြီးတော့စဉ်းစားမှကိုရမယ်ဆိုတာသတိထားဘာကြောင့်လဲဆိုတော့ကျောင်းထဲမှာဖြစ်နေတယ်အဲကျောင်းပွင့်တဲ့ຢာဒီလားချက်သိရမှာကျောင်းပွင့်တဲ့ຢာဒီလားကျောင်းပိတ်နေတဲ့ຢာဒီလားအကျောင်းပိတ်နေတဲ့ຢာဒီဆိုရင်တိတ်ပြဿနာမရှိဘူးပေါ့နော် fence ကိုတိတ်ယူမထားတဲ့ပြဿနာမရှိဘူးအဲကျောင်းပွင့်တဲ့ຢာဒီဆိုရင်ကျွန်တော်တို့က fence ကိုဖြစ်မနေဟောလုပ်ရမယ်စဉ်းစားရမယ်နော်အနည်းဆုံးဘယ်လောက်ရနိုင်မလဲပေါ့နော်အခုကျွန်တော်တို့ပုံမူခံမှန်းကြည့်ခြင်းအပြင်80ဆိုရင်ကျွန်တော်ဒီဘက်ကျွန်တော်ဒီလောက်လုပ်လိုက်တာဆိုရင်ကျွန်တော်ပေ120လောက်ရလိမ့်မယ်ပေါ့နော်120လောက်နဲ့ဒီနောက်ဖေးဆိုရင်ဘယ်လောက်ရနိုင်မလဲပေ80 80လောက်ရနိုင်တယ်ထားရှိတယ်ဒီလိုဒေါင်းပြတ်ချိုးပြီးခတ်မယ်ဆိုရင်ကျွန်တော်တို့ကတေးကြတယ်လေဒီလိုနောက်နေရာနေပြီးမှကျွန်တော်တို့အတွက်ပါထားတဲ့မယ်ဆိုရင်ရုံးခန်းတွေစတိုခန်းတွေထားတဲ့နေဟုတ်လားကျွန်တော်တို့ဒီဘက်ထိပ်မှာအပေါက်တစ်ပေါက်နဲ့ဒီဘက်ထိပ်မှာအပေါက်တစ်ပေါက်နဲ့နှစ်ပေါက်လောက်ဖွင့်ပြီးတော့ကျန်တဲ့10မိနစ်လောက်ကာပြီးရင်ကျွန်တော်တို့ကဒီမှာဂျားရည်ထဲမှာဘာတွေလုပ်တင်လဲဆိုရင်တဲကြောက်တွေပုံလို့ရအောင်ကျွန်တော်တို့စီစဉ်ရမှာပေါ့နော်တဲကြောက်တွေပုံလို့ရအောင်စီစဉ်လို့ဒီဘက်ဘေးလေးမှာလည်းကျွန်တော်တို့ကအိမ်သာဒီနောက်မှာစောက်မယ်ဆိုရင်စောက်လို့ရတယ်ဒါမှမဟုတ်ဘူးဆိုရင်ကျွန်တော်တို့ကအရင်စောက်ပြီးတော့ပဲကိုသုံးမလားပေါ့ဒါမျိုးတော့သိဖြစ်နိုင်ဖို့ခဲနေတယ်ဘာကြောင့်အဲ့တဲ့ချိန်ကျရင်ကျွန်တော်တို့ကညစ်ပတ်ပြီးလို့မရအောင်လက်ခံမှာမဟုတ်ဘူးပေါ့နော်โอเคအဲ့တော့ကျွန်တော်တို့ကစဉ်းစားတဲ့အခါမှာဒီကနဦးလုပ်ငန်းဖြစ်တဲ့ preliminary work ကိုစဉ်းစားတဲ့အခါမှာကျွန်တော်အများအားပြောနေတဲ့အချက်လေးတွေ mobilization လူတွေရွှေ့ရမယ် cycling work တွေလုပ်ရမယ်ဟုတ်လားသူမှသိကြတယ်ဒီမှာအပင်တွေပါလေးတွေပြထားတယ်ဆိုတော့သူကပွင့်မြင်ကြီးတဲ့မှာလားပါလားဆိုတော့ကိုလည်းမသိရဘူးပေါ့နော်အမိုက်တွေပါရှုပ်နေတာတောတွေပါရှုပ်နေတာဆိုကျွန်တော်တို့မခံမနိုင်ဘူးပေါ့နော် okay နောက် site surveying work နော် site surveying work ဆိုတော့ကျွန်တော်သူ့ပနက်ရိုက်ဖို့အတွက်နောက်ဆုံးခဏပြောလို့မျိုး chance ရုပ်ကမယ်ဆိုရင် chance ရုပ်အတွက်ဒါစဉ်းစားရမယ်နော်နောက်က temporary electrical work ဒါမဖြစ်မနေကျွန်တော်တို့လုပ်အောင်ကိစ္စနော်လူနေပြီးတဲ့ခါကျရင် electric မရှိဘူးဆိုရင်တိတ်ပြီးတော့အလုပ်လည်းမဖြစ်ဘူးနော်လူနေဖို့အတွက်လည်းအဆင်မပြေနိုင်ဘူးတနေ့တော့ဖန်တီးရမှာအဲ့ဒါပါလဲဆိုရင်မြို့ဒီကျောင်းလေးကနေပြီးလွယ်လွယ်ကူကူရနိုင်တာမရနိုင်ဘူးဆိုတော့အနည်းဆုံးဘာဆက်တွေယူသွားရမလဲပေါ့နော်ဘယ်လောက်နိုင်မလဲပေါ့အနည်းဆုံး5ကီလို10ကီလိုဘယ်လိုအမျိုးတွေကိုတည်ပြီးတော့မိတော့ကိုစဉ်းစားရတယ်အဲ့လိုပဲ temporary sanitary work sanitary work ကိုလည်း sanitary ဆိုရေရောကျွန်တော်တို့အိမ်သာသွားတာပါညာကိစ္စတွေရောပေါ့နော်ဒါတွေကစကျွန်တော်တို့အကုန်လုံးစဉ်းစားရတယ်နော်မစဉ်းစားလို့မရဘူးဒီကကျွန်တော်ပြောတဲ့အချက်5ချက်ဒီမဖြစ်မနေဘူး site မှာစဉ်းစားရမယ့်ကိစ္စကျန်တဲ့ site office တို့ site store တို့ fan swap တို့လုပ်တာတွေကတော့ဘာလို့ဖြစ်ဒါလိုအပ်ရင်လုပ်မယ်မလိုအပ်ရင်မလုပ်ဘူးဒါတွေကမထက်လို့ရတယ်မဖြစ်မနေထည့်ရမယ့်ကိစ္စတော့ပေါ့နော်ဒီကြတာဘာလို့ကျွန်တော်တို့ကကြောင်းပိတ်တဲ့အချိန်ကိုကျွန်တော်တို့ကပုံချခံပြီးတော့မဆောက်တော့ဘူးလေမဆောက်တော့လည်းကျွန်တော်တို့က classroom တွေနဲ့ကျောင်းနဲ့ညှိနှိုင်းငှားပြီးတော့ကျွန်တော်တို့လူနေမယ်ခုံနေဆက်ပြီးတော့ဖြစ်ကျွန်တော်ဖြာခင်းပြီးနေမယ်ပြီးရင်ကျွန်တော်တို့ပြလက်မြေပညာတို့နည်းနည်းပါးပါအရေးရအောင်တဲထိုးတင်ထိုးမယ်မထိုးလို့ထိုးစရာမလိုဆိုတော့အဆောင်တွေထဲမှာထားလို့ရတာပေါ့နော်အဲ့လိုမျိုးလေးထားတာပေါ့ကျွန်တော်တို့အဲ့လိုစောက်ခဲ့ပြီးတော့နော်โอเคပါဒါကတော့လိုအပ်တဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့နောက်ထပ်ပြီးတော့ preliminary work မှာဆက်တိုးချဲ့ကြရရှိတာပေါ့နော်နိုင်ငံတကာလုံးမှာဆိုကိုရှိပါတယ်တော်တော်လေးများပါ preliminary work မှာတော်တော်များတယ်နော်အရင်များတယ်ကျွန်တော်စစ်ပြည်ရစာအများကြီးစဉ်းစားရတယ်နော်ဒီမှာတော့ကျွန်တော်တို့ကအစိုးရလုံမှာဒီပိုင်းတွေမပါသေးတဲ့ကျွန်တော်တို့ကဒါလေးပဲစိတ်ကောင်းတဲ့မှာလွယ်လွယ်ကူကူမြင်တာအောင်ပြခြင်းဖြစ်ပါတယ်ဒါဆိုကျွန်တော်တို့ preliminary work နဲ့ပတ်သက်လာရင် mobilize ကဒီက cycling work က site surveying work ကနော် temporary electrical work က temporary sanitary work ကဒါလေးပဲစဉ်းစားထားတယ် okayဒါဆိုရင်ဟုတ်ပြီကျွန်တော်တို့ဘာလို့ရပြီလဲဆိုရင်အလုပ်လုပ်လို့ရပြီအလုပ်လုပ်မယ်ဆိုရင်ကျွန်တော်တို့ဘယ်ကနေစလုပ် foundation မြေတူးမှာပေါ့နော်မြေတူးမယ်ဆိုရင်ဘယ်လိုတူးမလဲပေါ့နော်ဘုံတူးမှာလားဘယ်လိုတူးမှာလဲပေါ့နော်အဲ့တော့ကျွန်တော်ကတော့လက်ရှိပြထားတဲ့ရှေ့ရက်တွေကပြောထားတဲ့အတိုင်းပဲနည်းနည်းလေးတတ်ရလေးနဲ့နော်ခက်ကြက်လေးလူငယ်ပပနေတာအဲ့နေရာမျိုးကျွန်တော်တို့ကလူတွေအရန်လို့5 60လောက်နဲ့တော့လုပ်မယ်ဆိုရင်မွဲတော့မှာပေါ့ဗျဘာကြောင့်လဲဆိုရင်တနေ့လူရဲ့စားစိတ်ကိုပဲတွက်လိုက်နော်နောက်စားစိတ်ကိုတွက်လိုက်ပြီးနေစားကလေးတွက်လိုက်မဖြစ်မနေကိစ္စဖြစ်တဲ့နေစားကရဲ့စားစိတ်ကိုတွက်လိုက်အဲ့ဒါဘယ်လောက်ကြာမှာပေါ့နော်အဲ့တော့ဒီအဲ့ပတ်စံကိုကျွန်တော်နေတိုင်းထွက်မယ့်ကိစ္စအဲ့နေတိုင်းထွက်မယ့်ကိစ္စလေးကိုကျွန်တော်တို့စီစဉ်နိုင်ရမယ်မစီစဉ်နိုင်မင်းနဲ့လူတွေအများကြီးပိတ်ခေါ်သွားပြီးတော့အလုပ်မရှိဘူးဒုက္ခတွေပတ်ကုန်နော်ကားထိုင်လည်းပြေးသွားအဲ့ကျွန်တော်တို့ကားထိုက်ကစက်ကားထိုက်ကပေးခွင့်မရှိဘူးအမှုလုပ်မယ်ဆိုရင်ရှုံးโอเค
အဲကျွန်တော်တို့ကပထမဆုံး ground floor plan ကြည့်လိုက်တယ် ground floor plan ကိုကြည့်တော့ကျွန်တော်တို့ကဘာလို့ကြည့်တာလဲလို့မေးရရှိတယ် ground floor plan ကိုကြည့်တာကျွန်တော်တို့ကဘာကိုကြည့်တာလဲဆိုရင် walling position တွေကိုကြည့်တာဖြစ်တယ်နော်ရေးကြည့်တယ် walling position တွေကိုမကြည့်လို့မရဘူး walling position ကိုကြည့်ရပါတယ်အဲ့တော့ကျွန်တော်တို့တွေ့ရှိချက်ကဘာလဲဆိုရင်လက်ရှိဒီအပြာလိုင်းပတ်လိုက်တဲ့ကျွန်တော်တို့ outer ကျွန်တော်တို့ external wall တွေအားလုံးဒီဘာဖြစ်လဲဆိုရင်အောက်ပေါ့ plane ဆိုတော့အပြင်အညီလို့ပြောကြတာပေါ့နော်အပြင်ပြင်ကြီးဖြစ်တယ်ဆိုပြီးကြတယ်ကျွန်တော်တို့အုပ်ရိုးတွေကိုအပြင်ကတ်စီရမယ်အဲ့တော့အပြင်မှာ don't မရှိဘူးလို့ပြောကြတဲ့သဘောပဲနော်အဲ့တော့သတိထားရမယ်နောက်တစ်ခါဒီအစိမ်းလေးသူ့ကိုကြည့်လိုက်တော့လေသူလည်းပါလဲဆိုရင် one side plane ပဲတစ်ဖက်ကိုကတ်ထားတာနော်တစ်ဖက်ကိုကတ်ထားတယ်လေကားကတ်ကိုကတ်ပြီးတော့ကျွန်တော်တို့အခန်းကိုစာသင်ခန်းကိုကျွန်တော်တို့ခက်ကြက်ကြက်ယူထားတယ်ဆိုတဲ့သဘောပဲနော်အဲ့တော့ကျွန်တော်တို့လုပ်ပြီးတွေ့ပြီးနောက်တစ်ခါနောက်တစ်ချက်တွေ့ကြည့်လိုက်တယ်ဟောဒီဟာလေးအတူကြတော့ပါလဲဆိုရင်နှစ်ခုရားထဲမှာဖြစ်တော့ပါလဲဆိုရင် center to center ဟောဒါဆိုရင်ကျွန်တော်တို့ကအောက်ကဒါကိုကြည့်တာလက်ကားကြည့်နေတာပေါ့ကျွန်တော်တို့ beam ရဲ့ position ကိုကြည့်နေတာ beam ရဲ့ position ကိုထားတတ်ဖို့ကြည့်နေတာတော့တူ archi structure ဘုံကဘလို့ပဲလာကြားရတဲ့လူလာတယ်ကျွန်တော်တို့ပါလဲဆိုရင်ဒီအောင်မကြည့်လို့မရတော့ဒါတွေကြည့်မှရအောင်ဒါတွေမကြည့်ဘဲနဲ့ structure တိုင်းပဲလုပ်လိုက်မယ်ဆို structure သူ့ကို follow အလုပ်တိုင်းပြဿနာမရှိဘူးမလုပ်ထားဘူးဆိုကျွန်တော်တို့ဒုက္ခတွေရောက်ပေါ့ဟုတ်ပြီနော်အဲ့လိုပဲဒါလည်းပါလဲဆိုရင်အောက်တော့ plane အပြင် plane တွေဖြစ်တယ်ဒါဆိုရင်သိကြပြီကျွန်တော်တို့ grounding ကြီးလုပ်တဲ့အခါကျရင်အပြင်တစ်ပတ်လုံးကျွန်တော်တို့လုပ်ပါရဟုတ်ပြီနော်ကျွန်တော်အလုပ်လုပ်ခင်မှာစဉ်းစားမစဉ်းစားဘူးဆိုရင်မှားကုန်နော်โอเคအဲ့တော့ဘယ်လိုဟာမျိုးလဲဆိုတော့ကြည့်ပါဒါ column လေးပေါ့ဗျာဒါ footing လေးပေါ့ဗျာဒါလေးက grounding လေးပေါ့ဗျာဒါလေးက wall လေးပေါ့ဗျာဒါကိုကြတော့ကျွန်တော်တို့က out of plate ပဲပေါ့ဒါဆိုရင်ကျွန်တော်တို့တိုင်ပြီးကြီးညီနေတော့ပြဿနာမရှိဘူးဘင်းရဲ့ B ကသေးပြီးတော့တိုင်ကကြီးနေမယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီဘင်းကိုကျွန်တော်တို့ position မှန်မှန်ချတတ်ဖို့လိုပါတယ် center to center ချလိုက်ပြီဆိုတော့ကျွန်တော်တို့ဘယ်လိုမှ out of plate မရမှာတော့ပါဘူးအဲ့ချရင် archiness လွယ်ကြီးကိုလွယ်သွားပြီးတော့ကိုတိုင်ဒီလေးပဲလောက်ရတာဒုက္ခပတ်သွားတယ်ဘာကြောင့်လဲ corner နှစ်ဖက်ထွက်သွားနော် corner နှစ်ဖက်ထွက်သွားရင်အလုပ်ကပိုသွားတယ်ဒုက္ခရောက်တယ်အဲ့တော့ plane ပြထားတာပဲကျေးဇူးတင်ရတယ်နော်အလုပ်ကမြန်တယ်နောက်တစ်ချက် column footing grounding ပေါ့နော်ဒါကြတော့ center လို့ပြကျွန်တော်တို့က grounding ကို center ပို့ပြီးပါရနော် center မပို့ဘဲနဲ့ grounding ကတခြားခုနက wall တခြားဖြစ်နေတယ်အဆင်မပြေဟုတ်ပြီနော်အဲ့တော့သူ့ design ဆွဲတာတွက်ထားတဲ့အတွက်ကြောင့်မို့ဟိုအုပ်မတင်ဘူးဆိုရင်လည်းကအုပ်တွေလည်းအဆင်မပြေဘူးဟုတ်လားသူ့အတွက်ကလည်းလည်းကအပူဖြစ်တယ်ပေါ့နော်ရင်းဆိုင်ကြီးလို့ဆိုပေါ်တာမျိုးဖြစ်တာပေါ့ okay အဲဆိုရင်ဒါကို center to center လို့ခေါ်ပါတယ်နော်ဒါပြီးသွားပြီလို့ကိုတော့တူးဖို့လိုအပ်လာပြီပေါ့နော်တူးတော့ဘယ်လိုတူးမှာလဲစဉ်းစားအောင်ပေါ့နော်အဲ့ဒါကျွန်တော်တို့ကဘာလဲဆိုဖြစ်နိုင်ပုံ3-4ပုံတော့ထပ်ပြီးတော့ကြည့်ရပါတယ်နော်3-4ပုံတော့မထပ်ဘဲနဲ့တော့ဒါကြီးကအဆင်မပြေနိုင်ဘူး archi လည်းထပ်တယ် foundation နဲ့ plan လည်းထပ်တယ် retaining wall တွေလည်းထပ်တယ်အဲ့လိုမျိုး color လေးတွေနဲ့ဟို block group တွေလုပ်ပြီးထပ်တက်အောင်ကြိုးစားဒါဆိုရင်အမှားကိုမြင်နိုင်လာမယ်ဒါမှမဟုတ်ဆိုရင်တော့အမှားကိုမမြင်နိုင်ရင်ဒုက္ခရောက်ဟုတ်ပြီနော်ဟုတ်ပါကျွန်တော်တို့တူးပြီပေါ့နော်တူးပြီဆိုတော့ကျွန်တော်ကအကုန်လုံးရုံပြတ်ကွက်တူးမယ်ဆိုရင်လည်းမရဘူးလားမင်းရတာပေါ့နော်လူတွေအများကြီးခေါ်နေရပါပေါ့နော်ကျွန်တော်ဆိုတော့မခေါ်တော့ဘူးကျွန်တော်တို့ကအနည်းဆုံးလူ30အစိတ်30ပတ်ဝန်းကျင်အောင်ပဲခေါ်သွားပြီကျွန်တော်တို့ကဒါလုပ်ငန်းစမယ်ဒီနေ့လူ6ယောက်10ယောက်လောက်ကမြေတူးမဲ့လူကခွဲပေါ့ဒါတော့ contractor တော့ခွဲလိုက်ကျွန်တော်တို့သိခွဲကြအောင်ဒါမျိုးလောက်ကတော့ကျွန်တော်တို့ကဟိုလူဆိုတာ15ယောက်လောက်နဲ့တော့လုပ်လို့ရတယ်နော်ကျွန်တော်တို့မှာ16ခန်းစေးုံကြီးတောင်မှအဲ့စေးုံမျိုးပေးထားတဲ့ဟိုဟာကိုကျွန်တော်တို့15ယောက်လောက်ပဲအဓိကလက်ရွေးစင်ကိုပြောတာနော်လက်ရွေးစင်ကိုပြောကျန်တာကျွန်တော်တို့ကနေစားလိုအပ်ရွာခေါ်ပြီးတော့ခိုင်းနော်အဲ့ဆိုနေတက်တာရွာလေးကြတော့ကိုယ့်ရံလေးကိုသမင်းစားပြီးတာဖြစ်တော့ကျွန်တော်တို့ကတောင်းအသိမယူပါဘူးဟောခေါ်လာလို့ကြတောင်းဝင်ယူရတာပေါ့နော်โอเคအဲ့တော့ဒီဘက်ကိုပြန်ကြည့်လိုက်တယ်ပေါ့နော်ဒီဘက်ကောကြည့်တဲ့အခါမှာကျွန်တော်တို့ကဘာအဓိကထားရတယ်ဆိုတော့အားလုံးပေါင်း9ပေရေအောက်ကဟိုဟာရေဆို6ပေတီတီ2အောင်မှာဖြစ်တယ်မြေကြီးရနော်6ပေတီတီ2အောင်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဟုတ်ပြီအများကြီးမတူတော့ဘူးကျွန်တော်တို့ selection ကိုလိုရွေးတယ်ဆို first position ကိုဒီလိုရွေးလိုက်တယ်နော်ဟောဒါကဘာလဲဆိုရင်ကျွန်တော်တို့ retaining wall plan ကိုကြည့်လိုက်ပြီးတော့ retaining wall လေးရဲ့ position ကိုကြည့်လိုက်တာ
ဟုတ်ပြီနော် retinol ရဲ့ position ကြည့်တဲ့ကောင်မှာဒီလိုတွေ့ရတယ်ပေါ့နော်ဒါဆိုရင်ကိုဘယ်လိုတူးမလဲပေါ့နော်အဓိက retinol တစ်ဖက်ပတ်မိသွားပြီဆိုရင်ကျွန်တော်တို့ဒီအဲ့ဒီကအထက်ကိုမြေကြီးတွေပြတ်ထည့်လို့ရတယ်အဲ့ဒါကြောင့်ကျွန်တော်ကဘယ်လိုစဉ်းစားလဲဆိုဒီလိုစဉ်းစားတယ်ဒါကို position 1နော်အဲ့ဒါကို EWF ဆိုတဲ့ our excavation footing our footing 1ဆိုပြီးတော့ကျွန်တော်ပြီးနာမည်ပေးပြီးတော့သူ့ကိုဒီလိုလုပ်မယ်ဒုတိယဟောမှားတော့နော်ကျွန်တော်နေရာချင်းမှားတော့နော် EW2 ကကျွန်တော်ဒီဘက်ကိုရောက်အောင်နော်ဇက်တိုက်တူတော့ sorry နော်မှားတော့တယ်ဒါ EW3 ပေါ့ဟုတ်ပြီနော် EW3 ဟောခွဲတူးလဲဘာမှမဖြစ်ဘူးလုံးဝပြဿနာမရှိဟုတ်ပလားခွဲတူးလဲပြဿနာရှိတာမရှိဘူးဗျာဘာကြောင့်လဲဆိုရင်ဒီဟာတူဒီဘက်ကိုပုံထားလိုက်ပြီးတော့ဟိုဘက်ကိုသွားလောက်ခိုင်းတယ်ဒီဘက်ကပြီးတဲ့ချိန်မှာဒီဘက်ကိုပြစ်ထည့်လို့ရတယ်ဟုတ်ပြီနော်ပြစ်ထည့်လို့ရတယ်ဒါကြောင့်ကျွန်တော်အနီလေးဦးစားပေးတာတော့ဘာလဲဆိုရင်ဘောင်ခတ်လို့ရတယ်ဘောင်ခတ်ရင်ကျွန်တော်မြေရှင်းလို့ရတယ်အဲ့ဒါကြောင့်ပေါ့နော်ပြီးရင် EWF ကနေပြီးတော့ကျွန်တော်ဘာလုပ်မှာလဲဆိုရင် EWF ပြီးတော့ဆိုတော့ကျွန်တော် HC1 ဆိုတော့လုပ်မယ် HC ဆို Hardcore 1ပေါ့နော် Hardcore 1အဲ့ဒါလေးပြီးရင်ဟိုဘက်ကနေပြီးတော့ animation နဲ့လာမယ်ဘယ်လိုဆိုတာနော် Hardcore 1ပြီးသွားပြီဆို Hardcore 1ဆိုဟောဒါတလူလောင်းပါပြောတယ်အဲ့ဒါပြီးတော့ Hardcore နဲ့ကျွန်တော်တို့ link လုပ်ကြတယ် LC1 ဆိုတာတခါလဲပြောတယ်အဲ့ကောင်ဒီ one day same day မှာလို့လုပ်တယ်နော်အဲ့ဒါပြီးသွားပြီဆိုရင်ကျွန်တော်ဘာလုပ်မလဲဆိုရင် FC1 small ဘူး FC1 မဟုတ်ဘဲနဲ့တော့ footing မှာဒီမှာဘာဖြစ်လာလဲဆိုတော့သတိထားမှာကမြေကြီးစီ footing ထက်ကြီးနေတယ်ဒါဆိုသေချာကျွန်တော်တို့က footing ကိုသေချာပေါက်သွား forward နဲ့နောက်ခိုင်းတဲ့သဘောပဲဒါဆိုကျွန်တော်တို့က forward ဘာလုပ်ရမလဲဆိုရင်ထည့်ပြရမယ် FC1 နေရာမှာ forward ပေါ့နော်ကျွန်တော်ဟိုဘက်မှာဆက်ပြီးတော့လုပ်ထားပါတယ် okay ဒီတစ်ဆင့်ပြီးရင် SCC ကြောက်ပေါ်လာတော့ပြီးရင်ဘာတူးမလဲဆိုရင်ကျွန်တော်တို့ retaining wall နော် EWR1 ဆိုတဲ့ retaining wall ကို process ကိုလုပ်ဖို့မြေကြီးတူးမယ်အဲ့လိုပဲသူ့ကိုလည်းကျွန်တော်တို့ကဟက်ကိုရိုက်မယ်ပြီးရင်လင်လောင်းမယ်ပြီးရင်ကျွန်တော်တို့က retaining wall C အဲ့လိုမျိုး position တစ်ခုပြီးမှသာလေကျွန်တော်တို့ကနောက်ထပ်ဒီဘက်က position ဆက်မှာဖြစ်ပါတယ်ဒါမှသာလေကျွန်တော်တို့မြေကြီးဟာတတ်ရဖြည့်ရှင်းနိုင်မှာပေါ့နော်မို့ဆိုရင်မြေကြီးကိုမနိုင်ဘူးဆိုရင်ရှုပ်ပွေညစ်ပတ်ပြီးတော့ဟိုကိုယ့်ရဲ့ concrete တွေက quality လျော့သွားတယ်ဟုတ်ပြီအဲ့ဒါဆိုရင်ဘယ်လိုတူးလိုက်ရင်ဘယ်လိုပုံစံပေါက်လာမှာလဲဆိုတော့ဒီဘက်က plan လေးမှာတစ်ချက်ကြည့်ပြီးပါတော့တော့မြေကြီးတူးလိုက်တယ်ပေါ့နော်ဒါမြေကြီးတူးလိုက်တူးပြီးသွားပြီဆိုရင်ကျွန်တော်ဘာလုပ်လဲဟက်ကိုရိုက်တယ်လင်းလောင်းတယ်ပေါ့နော်ပြီးတော့ဘာလုပ်လဲဆိုရင်ဟုတ်လားဖုတ်တင်လောင်းတယ်ပြီးရင် short collar လောင်းတယ်ပြီးတာနဲ့ကျွန်တော်တို့မြေကြီးတူးလိုက်ပြီ retaining wall မြေကြီးတူးလိုက်ပြီပြီးရင်ဘာလုပ်မလဲလင်းလောင်းမယ်အကိုရပြီးရင် retaining wall စီအဲ့လိုဖြစ်သွားပြီဆိုရင်ကိုတို့ဒီနိုင်သွားပြီအဲ့ကြရင်ခုနကတော့ဒီထဲကိုမြေကြီးတွေပြစ်ထည့်ဘာလို့လဲရှေ့ကိုတိုးယူသွားလို့ရတယ်ဇုံလုံးမယ်ဆိုရင်ကျွန်တော်တို့ဇုံတက်တဲ့အခါကမြေနေရာကျယ်ပြီးတော့လုပ်မယ်ဆိုတော့ကောင်းတာပေါ့နော်လူများလုပ်မယ်ဆိုတော့ကောင်းတာကျွန်တော်တို့ကခုနကလူကိစ္စအဲ့လိုမျိုးတွေတွေးရပါဒါမှသာဟိုကလုပ်ငန်းလုပ်တဲ့အခါမှာစနစ်တကျစီမံနိုင်မှာဖြစ်ပါတယ်နော်โอเคပါအဲ့တော့ structure ဆိုတာလေကျွန်တော်တို့အပိုင်းလေးတွေပိုင်းကြည့်ခုနကတော့ကျွန်တော်တို့မြင်လိုက်တဲ့ထဲမှာတွေ့ခဲ့အားလေးတွေပိုင်းကြည့်မယ်နော်အားလုံးပေါင်းဘယ်လိုဖြစ်မလဲဆိုရင်ပထမဆုံး our excavation ရှိမယ်ပြီးရင်ကျွန်တော်တို့ hardcore ရှိမယ်ပြီးရင်ကျွန်တော်တို့ link concrete ရှိမယ်ပြီးရင်ကျွန်တော်တို့ 1 to 4 concrete ရှိမယ်ပြီးရင်ကျွန်တော်တို့ forward ရှိမယ် forward ဒီတေချာတယ်သူအမှန်တကယ်တော့ forward အရင်လာမှာပေါ့နော်ထားလိုက်တော့ဒီမှာပြဿနာမရှိဘူးเนาะ forward လာမယ်ပြီးရင်လုပ်ငန်းတွေကိုကျတော့ rebar ပြီးရင်ကျွန်တော် retaining wall ဘယ်နှဆင့်ရှိတယ်ဆို step ကအားလုံးပေါင်း9ဆင့်ရှိတယ်အဲ့9ဆင့်ဒီအထက်က main ပါတယ်လဲဆိုရင် process တွေဖြစ်ပါတယ် OB organization breakdown structure လို့ပြောလိုက်မယ်ဆိုရင် sub structure ဆိုတာကခုနကပြောလို့ညီတို့ညီမတို့ကြောင်းကဘာလဲဆိုရင်ကြောင်းကြီးဒီအောက်ကကောင်တွေကဌာနမှုတွေဟုတ်ပြီနော်ဌာနမှုတွေလို့ပြောချင်တယ်အဲ့ဒါကို OBS လို့ခေါ်ပါတယ်နော် organization breakdown structure အဖွဲ့အစည်းတစ်ခုရဲ့ဖွဲ့စည်းပုံပေါ့အဲ့ဒါမှကျွန်တော်တို့ကစပြီးခွဲတဲ့ကောင်ခုနခွဲခဲ့တယ်အောက်ကသူ့ footing ရဲ့ retaining wall ရဲ့ဆိုပြီးတော့နှစ်ပိုင်းတူပြရဟုတ်ပြီနော်အဝလုပ်ငန်းတွေမှာဘယ်တစ်ခုပါလဲဆိုရင်နှစ်ခုပါတယ်အဲ့လိုပဲဟာကိုမှာလည်း footing ရဲ့ retaining wall ရဲ့နှစ်ခုပါတယ်အဲ့လိုပဲ link concrete မှာလည်း footing ရဲ့
retaining wall ရဲ့နှစ်ခုပါမယ်ဒါဆိုရင်တော့ရပြီလေဘာဆက်လုပ်တော့မလဲဆိုရင်1 to 4 concrete လောက်မယ်သူ့မှာလည်းနှစ်ခုရှိမယ်ဆိုရင်3ခုရှိတော့ footing ရဲ့ short collar ရဲ့ကျွန်တော်တို့ grounding ရဲ့ဆိုပြီး3မျိုးရှိဟုတ်ပြီနော်ဒါလေးတွေကကျွန်တော်တို့ဟိုဘက်ကိုဆွဲကောက်တော့မှာမလို့နော် forward မှာကြတော့ fabrication ရှိမယ် installation ရှိမယ်ပြန်ဖြုတ်တာရှိမယ်ဟုတ်ပြီနော်ပြန်ဖြုတ်တာရှိမယ်forward ပြီးတော့ reverse ကြတော့ထုတ်မယ်ပြီးရင် set ဒါပဲနှစ်ခုပဲကျန်တာမရှိဘူးပြီးရင် retaining wall သူကတော့ဗာလဲဆိုရင်ပိုင်းလေးတွေပိုင်းထားတဲ့အတွက်ကြောင့်မို့လို့ဟိုမှာပိုင်းထားဒီမှာလည်းပိုင်းလိုက်တယ် RW1 RW2 RW3 ဆိုပြီးဒါပဲရှိတယ်ကျန်တဲ့ဟာမရှိဘူးဟုတ်ပြီအဲ့ဒီခုနှစ်မျိုးကိုကျွန်တော်တို့ပြန်ပြီးတော့ analysis ပြန်လုပ်လိုက် hour ဆိုတဲ့ကောင် footing ကိုခုကျွန်တော်တို့ပိုင်းခဲ့တာဘာတစ်ပိုင်းလဲဆိုရင် footing ကို EW1 နော် EWF1 EWF2 EWF3 ဆိုပြီး၃ပိုင်းပြီးတော့တူးတယ်ဒါဆိုရင် retaining wall တွေလည်းဘာဖြစ်လဲဆိုရင်၃ပိုင်းဒါဆိုရင်ဒီ group ဒီအောက်မှာရှိမယ် group အောက်ပြီး hako လည်းမှာじゃ footing နဲ့ retaining wall ဒီတိုင်းပဲသူတို့ပါလေကျွန်တော်တို့က HCF 1 2 3ရှိမယ်နောက်တစ်ခါ retaining wall ဆိုရင် HCRW ဟုတ်လား hako retaining wall ပြောချင်တာနော်1 2 3ဆိုပြီးတော့ရှိတယ်နောက်ကဒီဖက်ပေါ်မယ် link ပုံပဲအားဖြစ်တယ်နော် link ကိုတွေမှာလည်းခုနလိုမျိုးပဲရှိတယ်သူက2နေမှာပဲလေနော် link ပြီးတော့1 to 4ဆိုရင်လည်း footing short column ground နော်အဲ့ဒီကောင်လေးတွေမှာ footing ကိုကျွန်တော်တို့ကပိုင်းလိုက်တယ်1 2 3 FC 1 2 3 short column ဆိုလည်း SCC 1 2 3ဟုတ်ပြီနော် ground ကတော့မရှိဘူးနော် forward မှာ fabricate installation ဟိုဘက်ကကျွန်တော်တို့ကူဟာကိုပြန်ပူးချတာ fabricate မှာဘာတွေထုတ်လို့ရလို့မှာဆိုရင်အရင်ဆုံး footing ထုတ်လို့ရလို့ရမယ် footing ပြီးရင်ကျွန်တော်တို့ကဘာထုတ်လို့ရမလဲ short collar ထုတ်လို့ရလို့ရမယ်ပြီးရင်ဘာထုတ်လို့ရလို့ရမယ်ဆိုရင် ground ပြီးတော့အဲ့လိုပဲထုတ်သမျှကိုကျွန်တော်တို့ဘာလုပ်မလဲဆိုရင်ပြန်ဆင်ပြန်ဖြတ်ဆိုတာ installation မှာလည်းဒါလေးပဲเนาะ footing မှာဆိုရင်ကျွန်တော်1 2 3 short collar ဆိုရင် C 1 2 3 GB မှာတော့မရှိဘူးเนาะတက်ပြီးလဲဆိုပြဿနာမရှိဘူးပြီးပါပြီးတော့ကျွန်တော်တို့တစ်ခါရဲပြီးလို့တစ်ခါရဲပြီးလောင်းနေတဲ့ကိစ္စကိုသူ့ကိုခွဲတာတော့အဆောင်ကြီးတွေဆိုတော့ခွဲမှာပေါ့နော်တော်တော်ကြီးတာလေးဆိုခွဲမယ်မကြီးပဲနဲ့တော့ခွဲဘူးပေါ့နော်ကုန်ကြစိတ်တက်တော့ကျွန်တော်တို့အဖြစ်မနေခွဲရမယ်ကြီးပြီဆိုရင်เนาะနောက်တစ်ခါ dismantle ဟို installation မှာလည်းထိုနည်း၎င်းတိုင်းပဲဘာလို့တဲ့တိုင်းလဲဆိုစီတဲ့တိုင်းပဲဆင်ပြရဟုတ်ပြီနော်dismantle ထိုနည်း၎င်းနိုင်မယ်ဒီစင်စလောက်ဖြတ်ရမယ်ဟုတ်ပြီနော်စင်စလောက်ဖြတ်မယ်ဘာစုလေးပါမလဲဆိုရင်အဲ့လိုပဲပါတယ်အပေါ်အတိုင်းပဲပါတယ်နော်ပြီးရင်ကျွန်တော်တို့က reverse မှာ fabrication installation အမျိုးရှိတူတူပဲအဝါနဲ့တူတူပဲ footing ရှိမယ် short collar ရှိမယ်ကျွန်တော် grounding ရှိမယ်နော်နောက်က installation ကလည်းဘာလို့မလဲထုတ်တယ်လို့ဆက်တယ်နော်အဲ့လိုမျိုးလေးအလေးနဲ့ကျွန်တော်တို့ဘာလုပ်မှာလဲဆိုရင်ကျွန်တော်တို့ခုမှပြန်ခွဲရမှာပေါ့နော်ဆိုတော့ဒီမှာ rotating ကြံနေတာ reverse incorrect ဆိုတာပြီးသွားပြီဒါတွေအားလုံးကိုကျွန်တော်ဘာလို့ဆိုရင်ဟိုပါ planning လေးမှာပြန်ထည့်တယ်ပေါ့နော်ဘာမှမဟုတ်ဘူး forward ဆိုတာ FF1 ဆိုတာ forward footing 1အဲ့လိုပြောကြတယ်သဘောတရားအရှိကောက်လေးခေါ်ရတာသူ့ပတ်1ပတ်2ဆိုရင်နောက်ပိုင်းများလာတဲ့ခါကျတော့ကျွန်တော် filter တွေစစ်တဲ့ခါကျတော့ပတ်1ပတ်2တွေပါလာပြီးဘယ်သူရဲ့ပတ်1မှန်းမသိဘဝရဲ့ပတ်1မှန်းမသိဖြစ်ကုန်မှာပေါ့နော်အဲ့လိုဖြစ်အောင်ကျွန်တော်ဒီမှာ name လေးတွေ short preparation လေးတွေပေးထားတဲ့သဘောပါရမယ်နော်โอเคအဲ့တော့ဗာမေးချင်တာရှိလို့မေးပါမရှင်းတာပါရှိပါလဲဟယ်လိုမေးပါဆိုနဲ့မင်းနိုင်ဘာမယုံလဲပြပါဗျာမေးတယ်ဟမ်ပြောပါဦး
မရှိပါဘူးဗျာနားလည်ပါတယ် โอเคတယ်နော် ဟုတ်ကဲ့ဗျာ ဘာလို့ဆိုတော့ဒါအရေးကြီးတယ်ဒါအရေးကြီးတယ်ဆိုတာဘာလဲဆိုတော့အဲ့လိုလေးတွေသိထားမှာဒီလိုလေးတွေသွားမှာဒါတော့ကိုဘက်ကဒီနေ့ဆွဲတာမှာ 3D ကိုမမီလို့ကိုက 2D animation လေးနဲ့ပြတာဖြစ်ပါတယ်နော် 3D ပြီးသွားရင် 3D ကိုအစအဆုံးတစ်ချက်ပြန်ပြပေးပါနော်ဘာလို့ဆိုတော့ step by step ဒီ sequence တွေကိုမသိပဲနားမလည်ကိုတို့က planning schedule တွေမလုပ်တော့ဘူးဒါပြေကြဆုံးပဲနော်အဲ့တော့ကိုတို့လက်ရှိဟိုမှာ set structure မှာလုပ်ငန်းစဉ်ကြီး9ခုရှိတယ်ခေါင်းထဲမှာထားလိုက်နော်ဟုတ်ပြီလားအကိုကမှ actually ဟိုမှာပြန်ချမယ်ဟုတ်ပြီနော် actually ပြန်ကြလေးလေဒါလေးကိုလည်းဟိုလုပ်ထားမယ်ဖွင့်ထားပေးမယ်ပြဿနာမရှိဘူးအဲ့တော့အကိုတို့ဒီမှာဟိုပြန်ချမယ် excel နော် excel ကိုနေ့ကမမကညာတပတ်လေးနဲ့ပို့လိုက်တယ်ပြီးလည်းပြီးဘူးနော် ဟုတ်ပြီလေ ပြီးလည်း အကုန်ပြီးတော့ပြီလေဆရာ ဟောမှာကြာနေလို့ပဲ ဟာပြီးသွားပြီနော်ဆရာ နော်အေးပေါ့လေနော် အဲ့ အဲ့ တော့ တော့ ဆက်ဆက်ချာပဲဆို အဲ့တော့ကို ဆရာနော်ဆရာ ကိုတို့ဘာလုပ်လဲဆိုရင်ဒီမှာဘာလုပ်လဲဆိုရင်ပြန်ဖြတ်ပြလိုက်မယ်ပေါ့နော်ဒါလေးကို delete လို့ပြန်ဖြတ်ပြလိုက်မယ်ညီလေးတို့လည်းလိုက်လို့ပါနော်မလုပ်ရင်ညီလေးတို့တက်မှာမဟုတ်ဘူးโอเคနော်အဲ့တော့ဒီမှာဟိုက footing EW F1 EW F23 ဒါလေးတွေပြန်ပြင်ပါပေါ့နော်3နဲ့ပြန်စားပါပေါ့ဟုတ်လားကျွန်တော်တို့ဒီမှာ4နဲ့စားထားတာโอเคဒီမှာ4မရှိတော့ဘူးကျွန်တော်က3ပိုင်းပဲပိုင်းနော်4မလုပ်တော့ဘူးအဲ့လိုပဲဟာကိုဆိုလည်း1 2 3ပဲဒီနေ့ရောလဲ1 2 3ပဲ delete ဟုတ်ပြီနော်1 3 6လဲဒီတိုင်းပဲ1 2 3 4နော်အဲ့တော့ပြန်ပြင်ပြီးတော့ညီရောလိုက်ပြီးတော့လုပ်ပါနော်အဲ့ဒါမှတော့ဒါအရေးကြီးတယ်နော်ဒါပြောပြီးပြီဒါအနေနဲ့လုပ်တော့ကိုတို့ကအေးလူပဲဒါရပဲနော်နောက်တော့မဟုတ်ဘူးဒီကောင်ဝါကတော့ fabricate နဲ့ဟိုကနေကမပြောင်းလဲဘူးအဲ့ကျွန်တော်တို့ဒီမှာအနီလေးတွေလိုက်ကြည့်လိုက်အနီလေးတွေ set structure ပေါ့ပါဒီမှာအောက်က1အကူ2 3ဟုတ်ပြီနော်4 5 6 9ဟောနောက်တစ်ဒီကထားတာတော့ထားတော့ buff filling က sun filling ကဒါတော့ထားလိုက်တော့ဟုတ်ပြီနော်ထားလိုက်တော့ okay ရမယ်နော်ဒါထပ်ပြီးတော့ဒါလော့မယ်ပိုင်းပေါ့နော်ကျွန်တော်ကတော့ဗာလဲဆိုရင်အဲ့ဒါဆိုရင်တော်တော်အဆင်ပြေသွားပြီကျွန်တော်ဒီထဲမှာဂျာညက်ထည့်မှာဒါလေးထည့်မှာပေါ့နော်ဟုတ်တယ်wonderful concrete one မှာကျွန်တော်ဟုတ်ပြီနောက်ဆုံးမှာဟို buff filling လေးတွေထည့်အောင် buff filling လေးထည့်ဖို့မေ့သွားpresentation မှာအဓိကဟိုကြီးကတော့အားပါပဲဘတ်ဖေးတာမဖေးတာနောက်ကျမှပြန်ဖေးပြီးမဖေးပြီးအဓိကတည်းမှာသိမပါတော့နော်လုတ်ချင်လည်းရတယ်ပေါ့နော်မလုတ်ချင်လည်းရโอเคအဲ့တော့ကျွန်တော်တို့ဒီမှာအပိုင်းလေးတွေခုနကဖြတ်တယ်လေးတွေလိုက်ဖြတ်လိုက်နော်1 2 3 4လေးပါအကုန်ပြန်ဖြတ်ကြအောင်အဲ့ဒါဆိုရင်အဲ့တော့အင်သာပြီးအောင်လုပ်ထားတဲ့မမလေးကပြန်လုပ်ပေါ့ပို့ညစ်ပတ်တော့လေကိုလည်းပြန်ညစ်ပတ်တော့နော် ဆရာလေရောက်ပြီ အောက်ပြန်ကြည့်ရโอเคဒါလုတ်ထပ်ပေးလိုက် planning ဒီအဲ့တိုင်းပဲเนาะအဲ့တော့ဒီဟာလေးကိုဟိုလုပ်ပြီးတော့ပို့ပေးလိုက်ပြီးရင် PowerPoint လေးပို့ပေးလိုက်ကျုပ်လည်းဖြည်းဖြည်းချင်းလုပ်ပြီးတော့မှသင်ရမှာပေါ့เนาะโอเคเนาะဒါလေးတွေကိုဖြတ်ချလိုက်မယ်ဒါဒီမိုင်မှအကိုက software သွားကြအဲ့ဒါဆိုရင် software ကြာတော့နိုင်သွားပြီပေါ့เนาะsoftware ကြာတော့နိုင်သွားပြီဒီနောက်ထပ် session လေး join ပေးပါနော်ဟိုကတော့ပြုတ်ကြလာ10 minute ကျော်ပဲကြာကျုပ်က line ပေါ်ကနေပြီးတော့10 minute လောက်ထိုင်ဆော့အောင်တလိမ့်ဟုတ်ပြီနော်1 2 4 complete လေထိုနည်းလည်းကောင်းလိုက်ပဲဒါလေးတွေအကုန်ဖြတ်ချတယ်ပြီးသွားတောင်းပြီးပါနော်အဲ့ဒါလေးပါပဲဒါလေးကိုကိုပြောပြထားတဲ့အတိုင်းပဲကိုဘက်ကနေပြန်ခွဲပြီးတော့ဒီမှာထည့်ပေးပါထည့်ပေးပြီဆိုရင်ကျွန်တော်တို့သိကြပါတယ်တစ်ပတ်ခါလောက်ဆိုရင် software လေးစကင်လို့ရဟုတ်ပြီနော်အခုကလုပ်ငန်းတစ်ခုရဲ့ sequence တွေ process တွေသိသွားပြီဆိုရင်ဘာလေးသိထားရမလဲဆိုတော့အခုဟိုတနေ့ကအကိုလှမ်းပို့လိုက်တယ်နော်
planning and scheduling ဆိုပြီးတော့လေလှမ်းပို့လိုက်တယ်အဲ့လှမ်းပို့လိုက်တဲ့ဟာလေးကိုဘာလုပ်ရမလဲဆိုရင်ညီတို့ညီမတို့ကနားလည်ဖို့လိုတယ်အဲ့ဒါလေးက plan and schedule ဆိုတာပြပါနော်ကြည့်အောင် plan and schedule ဟုတ်ပါနော်ကောက်ဖွင့်ထားပါရတော့ planning and schedule do story show all ထဲမှာလား show all ထဲမှာလည်းမရှိဘူး copy of planning and scheduleဟာ do so straight ဖွင့်ထားပါမဖွင့်ထားဘူးဟုတ်ပြီနော်ဒီနေ့ကတွေ့လို့နောက်ဝက်တိုင်ကလေးတင်လို့ဟောဒီရောက်သွားပါတော့ sorry နောက်ဝက်လို့ရေးထားတာနောက်ဝက်လို့ရေးထားအမင်းဟောဒီကျကိုပို့လိုက်ပါတယ်ဘာလို့ပြောင်းနေလဲအဲ့ဒါ download လေးဆွဲထားပြီးတော့ဖိုင်ကြီးရွှေ့ပြောင်းလိုက်တယ်မှာဖြစ်သွားနော်ကျွန်တော်တင်လို့တော့ကျွန်တော်သင်ဖို့အတွက်လုပ်တာဟိုဟာလေးပါညီတို့ညီမတို့ကျောင်းမှာသင်ခဲ့တဲ့ဟာလေးပေါ့နော်ကျောင်းမှာသင်ခဲ့တဲ့ဟာလေးအဲ့ဒါလေးကိုပြဖို့တော့ပေါ့နော်လုပ်ထားတာဒီထဲမှာမပါဘူးဖြစ်သွားတယ်ဟုတ်တယ်ကျွန်တော်ဖိုင်နေရွှေ့ရတဲ့မှာကြံသွားဖို့ပေါ့ပြန်တောင်းအောင်မလားမသိပါဘူးပြန်တောင်းအောင်ပုံများတယ်ပေါ့နော်ပြန်တောင်းဖို့โอเคအဲ့ဒါကျွန်တော်ခုနကတော့ဟိုဟာလေးထဲမှာကျွန်တော်ထည့်ကြည့်လိုက်မယ်နော် copy of planning and schedule ရယ် copy of planning and schedule okayနော်အဲ့တော့အခုကျွန်တော်ကဒီလိုမျိုးထည့်ပြီးသွားပြီဆိုတော့ဒီလိုလုပ်ပြီးသွားပြီဆိုတော့ဘာလုပ်အောင်လဲဆိုတော့ကျွန်တော်ကန်ချက်ထည့်ထည့်ရနော်ကန်ချက်ထည့်ပါကျွန်တော် preliminary 1မှာတော့ဒီလိုမပြောတော့ဒီကန်ချက်ကလေးကဘယ်လိုလုပ်ထားတာလဲဆိုတာသိချင်တယ်ကျွန်တော် video file လေးပဲပို့ပေးလိုက်ရှင်းပြနေမောပါဆိုတော့တော်တော်လေးကျွန်တော်လည်းအဲ့ဒီကဟိုသူပြတဲ့ဟာလေးကို guide ကြည့်ပြီးလုပ်ထားတာပေါ့နော်အဲ့တော့ဒါလေးကိုပြောချင်တာကတော့နောက်ထပ်ဘာလုပ်လို့ရလဲဗျာလို့မေးရင်ကျွန်တော်တို့ကဒီမှာဒီ take ရက်ကလေးကိုကြိုက်တယ်လို့ပြောင်းပြီးသွားပြီဆိုရင်ဆွဲချလိုက်နော်အဲ့လိုဆွဲချလိုက်ရင်ဒီတိုင်းပြန်ဖြစ်တယ်အဲ့လိုပဲဒီဘောကနေဆွဲချလိုက်တယ်သူ့ရက်တွေကိုပြန်ဖြစ်ပြီးတော့ Sunday တရက်ပိတ်တယ်လို့ပြောတဲ့ကြောင့် Sunday နေ့မှာဆိုဒါမျိုးလေးဖြစ်လာတယ်အခုဆိုဒါကြတော့ကျွန်တော်တို့ကဟိုမှားသွားပြီငကိုလုတ်တဲ့ဟာနဲ့လွဲတဲ့အတွက်ကြောင့်ဒီကောင်ဘာဖြစ်လဲဆိုရင်မှားသွားတာပေါ့နော်ဟုတ်လားအဲ့လိုမှားသွားတာမှားသွားပြဿနာမရှိပါဘူးဒါလေးဝေဒီလိုလေးပြန်လုပ်လိုက်ရသွားတယ်နော်ဘာမှထွေထူးထူးမရှိဘူးဒီမှာဒီလိုလေးလုပ်လိုက်ပြီးရင်ဒါလေးကိုပြန်ပြီးတော့ဒီလိုလေးလုပ်လိုက်ရပါပြီနော်ဒါလေးတွေကဟိုပြန်ပြင်လို့ရပါတယ်ကျွန်တော်အနည်းဆုံးဟိုဟာတစ်နှစ်စာလောက်ကျွန်တော်လုပ်ထားတာနော်အဲ့တော့ညီတို့ညီမတို့သုံးတက်မယ်ဆိုကောင်းကောင်းသုံးလို့ရတယ်ပြဿနာမရှိโอเคနော်အဲ့တော့ set structure 1ဆိုတော့ခုနကကျွန်တော်တို့ကအောက်ဝကဲဟာကိုရထားဒီကိစ္စလေးကျွန်တော်တို့ပြင်တော့ဒီထဲမှာကောက်ထည့်တော့နော်ကျွန်တော်တို့ဟိုဘက်ကသွားထည့်လို့မရဘူးဆိုတော့ကျွန်တော်တို့ဒီကောင်လေးကဟိုဟာ2 row ကိုကျွန်တော်တို့ကဘာလုပ်ထားတာလဲဆိုရင် muscle လုပ်ထားတာအဲ့ muscle လုပ်တာ direct ခေါ်ကြည့်လိုက်မြင်ချင်းကြည့်နော်အောက်ဝမြင်ချင်းဆိုကျွန်တော်တို့ဒီမှာဘာလုပ်ထားတာလဲဆိုရင်လုပ်ထားတဲ့ဒီမှာ sorry နော်ကြာကိစ္စမရှိ footing ပေါ့နော် enter ခေါက်လိုက်sorry ရတယ်ပေါ့နော်ရတယ်ဆိုတော့ copy တော့ကူးထည့်လို့မရဘူးနော် copy တော့လုံးဝကူးထည့်လို့မရဘူးဟုတ်ပြီနော်သူ့ကို underline လေးနဲ့အဲ့ဒါလေးလုပ်ထားလိုက်ဒါလေးကျွန်တော်တို့ပြန်ဖြတ်မှာပြဿနာမရှိဘူးအဓိကဒါလေးနဲ့ဖြတ်စီတယ်ထိတ်တစ်ခုချင်းဒီတစ်ခုချင်းမဖြတ်သေးဘူးဒီကကျွန်တော်တို့မိခိုးရောင် collar လေးတွေကပါလဲဆိုရင်မိခိုးရောင် collar လေးကကျွန်တော်တို့ကဘာလုပ်ထားလဲဆိုရင်သူက automatic တွက်ထားပြီးသားဘာလဲဆိုရင်သူကကျွန်တော်တို့တနင်္ဂနွေတည့်ပိတ်ရက်လေးနော်တနင်္ဂနွေပိတ်ရက်လေးအဲ့ဒါလေးကိုကျွန်တော်ဗီဒီယိုပို့ပေးမယ်ကိုယ့်အကိုလည်းလုပ်တတ်အောင်လေ့ကျင့်ကြည့်ကျွန်တော်လည်းအဲ့ဒီကဗီဒီယိုကိုကြည့်ပြီးတော့အဆင့်ချင်းစီကျွန်တော်လေ့ကျင့်အဲ့ဒါလိုပဲဒီကွန်ပျူတာလည်းစိုက်နေပို့များတဲ့အတွက်ကြောင့်မလို့ကျွန်တော်ဘာလုပ်လဲ YouTube ကိုအားကိုပြီးတော့ငါဘာလုပ်ချင်တာလဲhow to reset ဒီ window 10ပါညာရိုက်ရှာတယ်တွေ့တယ်သူပြောတဲ့အတိုင်းတိုက်လို့တယ်အခုကျွန်တော်ဟိုကျွန်တော်ဒီကကွန်ပျူတာကို reset ချပြီးအစအဆုံးပေါ့ကိုလုပ်တတ်သွားတယ်ဘာပြောချင်တာလဲဆိုတဲ့ရည်ရွယ်ချက်ကညီတို့ညီမတို့ဒီဘက်ခက်တယ်မှာမအားတော့တယ်လို့ပြောချင်တာပေါ့နော်ဟုတ်လားမအားတော့လုပ်လို့ရတယ်ဟုတ်ပြီနော်လုပ်လို့အများကြီးရတယ်လုံးဝမအားတယ်သူ့ကိုဖြတ်လိုက်တယ်ဆိုရင်နော်ဒါဖြတ်လိုက်လို့ရတယ်
ပေါ်မှာရှိလို့ copy ကူးလို့ရတယ်နော်အခုဖြတ်ချလိုက် our excavation ညီမြချင်းကျွန်တော်တို့ကဒီဘက်ကနေပြီးတော့ခောက်ပြီးတော့ခေါ်မယ် Putin နော် Putin ဟုတ်နော်Putin ဆိုတူလည်းမလို့ delete ဒီကစလို့ပြီပေါ့ sorry ဒါလေးကဘိုးအဲ့ဒီကိုပြန်ပြောင်းနော်အနီရောင်လေးချက်လိုက်ဒီထဲအတိုင်း Putin ဒါလေးကတော့ underline လောက်ပဲထားလိုက်တော့ Putin ဆိုအခုကျွန်တော်တို့ဘယ်လိုပိုင်းထားလဲဆိုရင်ညီမြချင်းနော်ဒီမှာတော့ manual ဖြစ်တဲ့ကြောင့်မို့သိပြီးတော့ဟိုကမဖြစ်တော့နော်ရှင်းမပြတော့ဟိုဘက်ကိုသွားတဲ့ခါကျမှကျွန်တော်တို့ကဘာသိဖို့လိုလဲဆိုရင်ငယ်ချောင်းတော့သင်ခဲ့တဲ့နော်ဟိုပါပေါ့ relationship အကြောင်းကိုသိဖို့လိုအပ်လာတယ်အဲ့တော့ Putin အဲ့ဒါတွေအားလုံးကိုကျွန်တော်တို့ကဘယ်လိုလုပ်ထည့်မလဲဆိုရင်အဲ့လို copy ထည့်ရ copy တူးပြီးတော့သွားဖြစ်ထည့်နေနော် copy ကူးပြီးသွားဖြစ်ထည့်ရင်အဆင်မပြေဘူးနော်နှစ်ကြောင်းဖြစ်နေတဲ့ကြောင်းကိုလုံးဝအဆင်မပြေပါဘူးဟုတ်ပြီနော် retain ရောပါဟုတ်ပြီနော်အများချင်းထုတ်မယ်လိုက်ထည့်မယ်ဟိုက equal ခောက်ထည့်မယ်အဲ့တော့ကိုကဘာလုပ်မလဲဆိုရင်အဲ့ WPS ဆိုတဲ့ quad ထဲမှာကိုအလုပ်တစ်ခုလုပ်တော့မယ်ဆိုရင်အဲ့ဒီကအလုပ်ထဲကဟိုဘယ်လိုလုပ်မလဲဆိုတာကိုအားလုံးကိုအဲ့မှာအကြမ်းမြင်ဘာလုပ်မလဲ roughly လုပ်ပြီးသွားပြီဆိုရင်ဒီထဲမှာဘာလုပ်မလဲဆိုရင် manual ဆွဲကြည့်အဲ့လိုဆွဲကြည့်သွားရင်ဘာဖြစ်သွားနိုင်လဲလို့မေးရင်ဟိုမြင်လာမယ်ကျွန်တော် e-jet သုံးတယ်လို့ပေါ့နော်လက်တွက်နဲ့ဆက်တွက်သုံးတယ်လို့ပေါ့အဲ့လိုမြင်လာတယ်နော်တော့ဆိုရင်မြင်မှာမဟုတ်ဘူးအဲ့တော့ဒီဒါအောက်ကကျွန်တော်ဒီဟာတွေအားလုံးထည့်ပြမယ်ဒီ session ပြီးနောက် session ပြီး join ပြီးပါနော် okay ညချင်းထိုးမယ်ပြီးရင်ဒီမှာဘာလုပ်မလဲဆိုရင်ဟာကိုဘာလို့လဲအောက်ကျွန်တော်ကသွားတဲ့ sequence ကိုဟိုလိုသွားတဲ့အတွက်ကြောင့်မို့လို့ကျွန်တော်အကုန်မထည့်လို့မရဘူးအကုန်ထည့်ပြမှာအဆင်ပြေတယ်နော်အကုန်ထည့်ပြမှာ session လေး round ပြမယ်အဲ့ဒီကခုနကလုပ်ငန်းစဉ်ကိုလုပ်တဲ့ခါကျရင် block ပြမယ် block ဖြစ်သွားမယ်ဆိုတာလေး manual လုပ်ပါနော် Putin ပေါ့ okay ဒါလေးရမလို့အခုဖြတ်ပြီး delete ပေါ့နော် okay ပြီးတာနဲ့ငါညထုတ်မယ်ဟုတ်ပြီနော်ပြဿနာမရှိဘူးဒါတွေကဘာမှဖြစ်ပြီးမှပြင်လို့ရတယ်ကျွန်တော်ဒါလေးပဲမှအောင်ထည့်ပါအတင်းကြီးပေါ့ဟုတ်ပြီနော်ရောအားရဟိုသွား okay အတင်းကြီးပေါ့ဆက်လိုက်အောင်ပါပြဿနာမရှိဘူး no problem နော်အတင်းကြီးပေါ့ပြီးသွားပြီဆိုရင်ဆက်ထွက်မယ်အတင်းကြီးပေါ့ပြီးသွားပြီဆိုရင်ဒီမှာ136 link concrete အားကြဘာဖြစ်မလဲဆိုရင်ခေါင်းစဉ်ကြီးဖြစ်တဲ့ကြောင့်မလို့ဒီလိုလေးလောက်တာအဲ့လိုသူ့မှာလည်းအဲ့လိုကွဲထွက်သွားတယ်ကျွန်တော်တို့နောက်တစ်ခုပြမယ်နော်ပြီးရင်လက်ပြန်ကြရင်ပေါ့ကိုထည့်ကြည့်နော်လက်ပြန်ကြရင်ပေါ်တာကိုထည့်ကြည့်ပြပါညချင်းကျွန်တော်ကတစ်ခုကိုစဉ်းစားပြလိုက်မယ်အဲ့လိုလေးလိုက်လုပ်ပြီးပါအဲ့ဒါမှတက်မှာပါနော်ဘာမှမဟုတ်ဘူးနော်ဒီမှာနော်ကျွန်တော်လုပ်နေရိုးရိုးလေးတွေဒါဒီလောက်ကတော့လုပ်တတ်လိမ့်မယ်နော်ဒါလေးတွေကဒီတိုင်းပဲဆွဲထည့်သွားမယ်ဒါပဲ 3T ပဲရှိတဲ့အတွက်ကြောင့်ကျွန်တော်တို့ 3T ပဲ 4 mode တော့ဒါတို့နေ့ကဒါကျွန်တော်ဘာမဖြစ်လို့ဒီဒီချာချာပြမြလို့တော့ 4 လို့ရတာဒီနေ့ဒီဒီချာချာနဲ့ 2D နဲ့အမှန်တကယ်တော့ကျွန်တော် 3D နဲ့ပြတယ် 3D နဲ့ဆိုကျွန်တော် animation တွေမနေ့ပြန်လုပ်ဟိုမှာမမီလို့နော်ပြီးတဲ့ခါကျပြမယ်ကျိုးသားပြီးဒီရက်ဒီမှာကုန်းယုံပြီးလုပ်လိုက်ပါမယ်နော် retain ရောထုံနည်း၎င်းနိုင်မယ်နော် retain ရောထုံနည်း၎င်းနိုင်ဘယ်လောက်ထိသွားမလဲဆိုရင်ဒီမှာကြည့်နော်အဲ့တော့ဟုတ်ပြီနော်တရောင်းစဉ်းစားပြမယ်နော်တရောင်းသွားရင်ကောင်းမလားနည်းနည်းလေးပဲသွားပြီးရင်ကောင်းမလားတရောင်းသွားရတာကောင်းမယ်ဒီပါလေနည်းနည်းလေးညစ်ပတ်ချင်နော်ဖောင်ဝနော်ဖောင်ဝရောက်သွားပြီဘိုး
ဘာမှကျွန်တော်ခုနပြောတဲ့ပထမဆုံး fabrication ဟုတ်ပြီနော် fabrication ရှိမယ် fabrication မှာဘယ်လိုလဲဆိုရင်မျိုးရှိတဲ့ထက်မှာ footing ရှိတယ်နော် fabrication တော့မှ footing ရှိတယ် footing မှာကိုကျွန်တော်တို့ထုတ်လုပ်ရေးလုပ်မှာကကျွန်တော်တို့သုတ်ပြခဲ့တာကဘယ်လိုလဲဆိုရင်ဒီကောင်3ချိန်ပေါ့နော်3ချိန်ဆိုတာ2ချိန်တော့ထုတ်လုပ်ရေးလုပ်မှာရဒါပေမဲ့မဟုတ်ဘူးရှုပ်တယ်ဆိုရင်ကျွန်တော်တို့ဖြတ်လိုက်တော့တစ်ချိန်ပဲထုတ်လုပ်ရေးလုပ်နော်ဘာကြောင့်လဲဆိုတော့ပို့မြေကြီးကကြဲအောင်တူးထားတဲ့ကြောင့်ပြတ်ဖြုတ်မယ်ဆိုတော့လည်းနည်းနည်းလေးဖြုတ်ဖို့အတွက်ပို့အဆင်ပြေနိုင်တယ်ပေါ့နော်အဆင်ပြေမဲ့အနေထားရှိတယ်ဟုတ်လားဟိုကနောက်ထပ်ထုတ်လို့ရလို့ချင်တော့ဆိုဒီဟာကိုတစ်ချိန်လောက်ပဲထုတ်လို့ရလို့ပြီးရင်ဘာလုပ်မလဲ3ခါ3လိုက်နေဆိုရင်အမြတ်ဆုံးလေးကြံ့တယ်ကုမ္ပဏီတွေလည်းအဆင်ပြေတယ်ဒါကြောင့်မလို့တစ်ချိန်ပဲထုတ်မယ်နော်โอเคပြီးတာနဲ့နောက်တစ်ခါ short column short column ဆိုတာကျွန်တော်တို့3ပိုင်းသွားမယ်ကောင်မှာကျွန်တော်လည်း short column ကိုဘာပဲသွားမယ်ဆိုရင်တစ်ချိန်ပဲသွားနှစ်ချိန်မသွားတော့နှစ်ချိန်သွားရင်တစ်ချိန်ကပုတ်ပြီးတော့ဟုတ်လားဘာဖြစ်လဲဆိုရင်ဆုံးရှုံးမှုများတယ်နော်ဒါရှိမယ်ပြီးရင်ကျွန်တော်တို့ grounding ရှိမယ်နော်ခုနကတော့မေ့သွားတယ် fabricate မှာကျွန်တော်တို့ကshort column grounding အေးတာပါပဲဟုတ်ပါတယ်နော် short column grounding fabrication မှာ HSC short column မှာဟုတ်ပြီခဏလေးနော်နောက် footing short column grounding အဲ့တော့ဒီလိုပဲလုပ်လိုက်တာကောင်းပါတယ်နော်ကျွန်တော်ပြမယ်ဘယ်လိုလုပ်မလဲဆိုတော့ footing ရဲ့ short column ရဲ့ grounding ရဲ့ထုတ်လို့ရအောင်မှာ3ခုပဲရှိတယ်နော်ဒီနေ့ grounding ရဲ့ဒါပဲဒီတိုင်းကျွန်တော်တို့ installation ဒီစာကြည့်နော်ကျွန်တော်ဒါလေးနဲ့ပြရဆိုတာသေသေးချာချာအဝါလုံးလေးအောင်ပြတာဖြစ်ပါတယ်ခင်ဗျာ installation မှာကျွန်တော်တို့အသေးချာပြီဒီတိုင်းပဲလေသူကြတော့အများကြီးငကိုတိုင်းပဲအပေါ်ခွဲထားတဲ့အတိုင်းပဲဆင်ရမယ်ဘာကြောင့်ကျွန်တော်နှစ်ကြောင်းလုပ်ထားလဲဆိုရင် monitoring ပါတဲ့အတွက်ကြောင့်ကျွန်တော်တို့က2 row လုပ်ထားတယ်နော်အဲ့ဒါလေးပြလိုက်သိသွားလိမ့်မယ်စိတ်ထဲမှာရင်းနေသွားပါလိမ့်မယ် footing ရဲ့ short column ရဲ့ဟုတ်ပြီနော် footing ရဲ့ short column ရဲ့ short column မှာဆိုလဲဒါလေးရ footing installationက fabrication installation က sorry ညတဲ့ဘောကန်ကလို့ဒါလေး footing sound လို့ sound လာပြတာကျွန်တော်တို့ကပွဲပြအောင်လို့ဒါနည်းနေစီလို့များလာပြီဆိုရင်တော်တော်လေးကောင်းရှုပ်တယ်နော် activity တွေအများများလာပြီဆိုနော်ပြီးရင် GB ပေါ့ဒါပြီးသွားပြီနော် GB ရတော့ပြီးသွားပြီ okay နောက်တစ်ခုသွားမယ် dismantle ဆင်ပြီးရင်တော့ပြန်ဖြုတ်အောင်ပါလေနော်ဆင်ပြီးပြန်ဖြုတ်အောင်ပါအဲ့တော့သူကအပေါ်ခေါင်းစဉ်ကြီးဆိုရင်installation ခေါင်းစဉ်မျိုးပြီး color change မယ်ဆိုရင်တော့မှ change လို့ရပြီနော် color change မယ်ဆိုရင်တော့ change လို့ရသေးတယ်တဲ့ dismantle အများချင်းထိုးမယ်ကျွန်တော်တို့ footing ဒါကြတော့ sound လေးဖြစ်သွားပြီပြီးရင် 1 2 3ဟုတ်ပြီနော်အဲ့တော့အားလုံးကအလုပ်လုပ်နေကြတော့ကိုကအလုပ်မရှိတဲ့လူဆိုတော့ကိုချင်းမစာဖြစ်နေမှာဆိုလို့လေဒီကိစ္စကိုတော့ကျွန်တော်မစဉ်းစားပြတော့ဘူးဒါပုံမှန်ကြိုက်တဲ့လောက်ထည့်လို့ရတယ်နော်ဒါနေရာနေထားပုံမှာမူတည်တော့ကျွန်တော်တို့ထည့်ရမယ့်ကိစ္စဒါကျွန်တော်တို့လက်ရှိမှန်းလို့မရဘူးကျွန်တော်တို့နီးစပ်ဆုံးမှန်းလို့ရတာဒီကိစ္စနော်ကျွန်တော်တို့ကအခုလုပ်တော့တရောင်းပြီးအစိုးမဟုတ်တော့မှကျွန်တော်တရောင်းလေးပြမယ်ခုကျွန်တော်တို့စလိုက်တဲ့အခါမှာမြေကြီးစတူးပြီပေါ့နော်အပေါ်ကိစ္စဝိစ္စတွေပြီးပြီကျွန်တော်တို့ကစဉ်းစားရမှာပါလဲဆိုရင်စောစောစီးစီးစကြတယ်ဆိုစလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကဘာလဲဆိုရင်စဉ်းစားရမှာက temporary site survey ဝတ်ပြီးသွားရင်ကျွန်တော်တို့ဒီတေချာပေါက်မြေတူးလို့ရတယ်ဒါပေမဲ့ sanitary work တွေ electrical work တွေမပြီးရင်အကျိုးပြစ်ကဘာရှိလဲပြန်စဉ်းစားရရေမရှိဘဲနဲ့သွားတူးလို့မရအောင်အဲ့တူးပြီးဟုတ်ပြီအဲ့မြေကြီးကနေမှလားဆိုတော့တစ်ချက်ကြည့်ရစွတ်သွားတူးလို့မရဘူးပေါ့နော်စွတ်သွားတူးလိုက်လို့မြေကြီးမနေပြိုကျအဲ့ဒီကအလုပ်ကပိုရှုပ်တယ်ဟုတ်လားဒါကြောင့်မလို့အားလုံးကျွန်တော်တို့ပြီးတဲ့ချင်းရေတွေပါရပြီလားပေါ့နော်ရပြီမှလုပ်အကောင်းဆုံးပဲစိတ်ချရတယ်ပေါ့နော်
အဲ့တော့ဒီရဲ့ဟိုမှာပါလဲဆိုရင်ကျွန်တော်တို့ကဒီမှာဘာလို့ထားလဲဆိုရင်အန်တိတ်တွေကဘာလဲဆိုရင်ဟိုတစ်နှုတ်ထားတာပြန်နှုတ်ရတယ်ပြောပါလဲဆိုတော့ဟိုအိတ်ဆဲမှာကဟိုဒီမှာတစ်နှုတ်တစ်ပေါင်းလေးပေါ့ဘယ်လိုတစ်နှုတ်တစ်ပေါင်းလေးလို့မင်းပြောမယ်ဆိုရင်15ရက်နေ့မှာလုတ်တယ်ဗျာ16 18 18ဟောဟုတ်နော်15ရက်နေ့မှာလုတ်မယ်ဆိုရင်3ရက်ကြာမယ်ဆိုရင်15ရက်ရဲ့16ရက်ရဲ့18ရက်အဲ့လိုပဲဖြစ်အောင်ဒါကြောင့်ကျွန်တော်က duration နဲ့ဒီလိုပြန်ပေါင်းတဲ့အခါကျတော့တစ်ကိုနှုတ်ထားတယ်ပေါ့နော်ဒီလောက်တော့နားလဲရမယ်နားလဲလို့ဖြစ်အောင်လို့ပေါ့နော်ဒီဘက်ကဟာတွေထည့်ထားတယ်ဒီ color လေးတွေထည့်ထားတော့အဆင့်20လုပ်ယူရတယ်နော်အဆင့်20လုပ်ယူရတယ်သူရဲ့တစ်ခွက်မှာရှိတဲ့ဒီ formula ကိုလာကြည့်လိုက်ဒီတစ်ခွက်တိုင်းမှာအဲ့ formula တွေရှိတယ်ပေါ့နော်အဲ့ formula တွေအများကြီးရှိတယ်အဲ့ဒါလေးက video file လေးရှိတယ်အိန္ဒိယကဟို Hindi engineer တယောက်သင်ပေးထားတာကျွန်တော်လည်းဟိုနားတော့မလဲသူနှိပ်တာတွေအားလုံးကိုကျွန်တော်လိုက်လုပ်တာဒါပေမဲ့ကျွန်တော်ဒါတွေကိုတော့ရှင်းပြနိုင်တာပေါ့နော်ဘာလို့ရှင်းပြနိုင်လဲဆိုတော့ဒါတွေကရှင်းတယ်ဘာမှပြဿနာမရှိဘူးဒါ if function နဲ့လုပ်ထားတဲ့ကိစ္စအဲ့မှာကျွန်တော်လုပ်ထားတာဆိုတာစတဲ့ရက်ဒီရက်ထက်ကြီးမယ်ငယ်ချင်းငယ်မယ်ဒါဒီလိုဟာလေးနဲ့သွားတာပါညီတို့ညီမတို့ exam မှာ if function ပိုင်နေဆိုရင်ဒါလေးကိုလေ့လာလွယ်ပါတယ်နော်အတွက်ကြောင့်နေကိုရှင်းရင်ပိုရှုပ်ပါမှာဆိုဟုတ်လားဘာကြောင့်လဲဆိုဟိုကိုလည်းဒီ exam နဲ့ပတ်သက်လို့ expert မဖြစ်ဘူးဒါပေမဲ့ကိုအတွက်လိုအပ်တာမှန်သမျှလို့အများအား YouTube မှာတော့ရှာတယ်နော်အစင်းချင်းဘာလို့ချင်တာလဲလုပ်ချင်တာ YouTube မှာရိုက်ချင်လိုက်တာဟုတ်ပြီ okay အဲ့နောက်ဆုံးလုပ်ပြီးပြီမလုပ်ရသေးလားမသိဘူးဗျာဆရာငါကမလုပ်ရသေးလားမသိဘူးလုပ်ထားတယ်ဟုတ်ကဲ့ဆရာလုပ်ထားတယ်နော် okay အဲ့တော့အခုဒီမှာဒီဟာ started date ဖြစ်တဲ့ကြောင့်ဒီဟာစတော့ပါဘယ်သူပြီးစမှာလဲဆိုသူပြီးရင်စတော့ပါစမယ်ဆိုညီမချင်းလေးထိုးလိုက်ပြီးတော့ပြီးတဲ့ကောင်ဟာဒီကဒီရက်အဲ့ဒီရက်ကိုဘာလုပ်မလဲဆိုရင် plus ဘာပေါင်းလို့1ပေါင်းပေးရမယ်နောက်တစ်နေ့မှလုပ်မှာလို့ပြောတာဟောအဲ့ EW အဲ့ပွားကဘယ်လောက်ကြာမှာလဲဆိုတာအခုကျွန်တော်တို့ကဟိုမှာပြောင်းလိုက်တဲ့အခါကျတော့မသိတော့ပြန်တွက်ဒါကျွန်တော်ခံမှန်းထားပြဿနာမရှိ3ရက်ကြာမယ်ဟုတ်နော်3ရက်ကြာမယ်ထားအဲ့လိုဆိုရင်ဒီလိုမျိုးလုပ်လိုက်တာနဲ့ကျွန်တော်တို့ကဒါလေးကိုဒီအကွက်ထဲဟာလေပန်နင်းလို့ပြောတယ်ဆိုလားညနေမလားသူပြီးရင်နောက်တစ်နေ့သူလုပ်မယ်ဟောဒါ manual ဖမ်းလို့ရတဲ့ကိစ္စနော် manual ဖမ်းလို့ရရောဘာဖြစ်လို့ဒီမှာ4ရက်ဖြစ်သွားတာတော့မေးစရာရှိလာတယ်နော်မေးစရာရှိသွားတယ်ဒီမှာ3ရက်လည်းပြောသေးတယ်ဘာလို့4ရက်လဲလို့မေးလိုက်ရင်ကျွန်တော်ဒါကြောင့်ဒါလေးဒီဘာလို့ထားတာလဲဆိုရင်အဲ့လိုလုပ်ထားတာဟုတ်လားအဲ့လိုလုပ်ထားတာဒါပေမဲ့ဒီမှာဟိုရက်တွေချိန်သွားတဲ့အခါကျတော့ဒီလိုဖြစ်သွားတယ်ဟုတ်လားဒီမှာလေ Sunday တက်မှာပါတယ်လေ Sunday တည်းကပိတ်ရက်ပါတယ်9ရက်ပါတယ်အတွက်ကြောင့်4ရက်ဖြစ်သွားအဲ့လိုရှင်းရှင်းလင်းလင်းလေးမြင်တော့ manual စတဲ့ဟုတ်ပြီနော်ရှင်းမယ်နော်ဟုတ်ပြီမြေတူးပြီးရင်ဘာလုပ်မှာလဲမြေတူးပြီးရင် retinue sorry ဟာကိုရိုက်မှာနောက်ဒါဆိုရင်မြေတူးပြီးရင်ဟာကိုရိုက်လို့ရပြီလေဟုတ်ပြီနော်မြေတူးပြီးတော့ရင်ဟာကိုရိုက်လို့ရပြီအဲ့တော့ဒီမှာဒါလေးတွေကရှုပ်နေဖယ်ထားတယ် delete နော်ရှင်းရှင်းလေးဖြစ်သွားအောင်ကျွန်တော်လုပ်ပြမယ်ဟာကိုရိုက်မှာဟုတ်ပြီဟာကိုရိုက်မဲ့ရိုက်ပြီးညီမချင်းဟာဒီထူးပြီးတဲ့ရက်နောက်တစ်နေ့မှာအခုတို့ကဘာလုပ်မလဲဆိုရင်အခုလိုက်မယ်လို့ပြောလိုက်တယ်အခုရတာဒီတရက်ပဲကြာမယ်ဟောအဲ့တော့လာပြီဒီမှာကြည့်ဒီမှာနော်ဟောသူပြီးရင်သူရမယ်နော်โอเคမယ်နော်အဲ့လိုပဲဒါလေးဖယ်လိုက်မယ် delete ဆိုရင်ကိုအပြစ်နဲ့အတူတူဘာလုပ်မလဲဆို link concrete ကလည်းတရက်ထဲလုပ်မှာဆိုညီမချင်းထုတ်ပြီးသူနဲ့အတူတူစပါအဲ့လိုလို့ကွာမယ်ဆိုရင်ဘာပဲကွာမယ်ဆိုရင်ဟိုပါပဲကွာမယ်ကွာသူကရက်ပဲကွာရွေးရှင်တိုင်းလေးပဲကွာအဲ့ဒီမှာတော့ဂျင်းဖို့နောက်ကနေတချင်းလိုက်တချင်းဖို့နောက်ကတချင်းလိုက်3ချင်းလောက်ဟိုကရေးဟုတ်လုပ်ပြီးသားပြီဆိုရင် link concrete လောက်မှာဆိုရင်လောင်းလို့ရတယ်ဒါကြောင့်သူတို့တရက်ရှိမှာတော့နော်တရက်ပြင်ထားတော့ဟုတ်ပြီနော် link concrete ပြီးသွားရင်ဘာလုပ်မှာလဲlink concrete ပြီးသွားရင်အခုတော့ဒီမှာဘာလုပ်မှာလဲဆို form ဝတွေရိုက်တော့လုပ်တော့မှာနော်ဒါလည်းဆက်မသွားရဘူးဟိုကောင်းတာတော့ဟိုကော့ကိုကျွန်တော်ဟိုဘက်ကနေ equal ခောက်ခေါ်တာလေးပေါ်ပြထားပြီးထည့်ကြည့်လိုက်နော်ထည့်ကြည့်လိုက်ကျွန်တော်ထည့်တာကြီးကိုရှောက်ထိုင်ကြည့်နေဟိုဟာပြင်းကြလဲကောင်းတယ်ဟိုဖြစ်မယ်ကျွန်တော်တို့ရောလည်းမျိုးပေါ့ညီတို့ညီမတို့သင်ပေးချင်တာအခု10တန်းတော့သင်ချသင်တဲ့စနစ်ပုံစံမျိုးနဲ့သင်ပေးချင်နော်ဘိုးတို့ဆရာပါလဲဆိုရင်တခန်းကိုတခါတည်းတနာရီနဲ့တစ်ပုတ်ပဲတက်တယ်နော်တခန်းကိုတနာရီနဲ့တစ်ပုတ်ပဲတက်တယ်သင်ပြီးအိမ်စာဆိုပြီးချရတာ6ပုတ်9ပုတ်နော်တခါတည်းဟိုမိကွန်းဟောင်းနေနဲ့အဲ့လိုမျိုးပြေးပြီးတော့တွက်ခိုင်းတယ်မပြီးပုတ်တယ်ရိုက်တယ်စော်တယ်ပေါ့နော်အဲ့ဒါကြောင့်ဘာဖြစ်လာလဲဆိုတော့ကိုတွေကဟို
မရဘူးဆိုတာခုနကပြောလို့တိတ်ခေါင်းထဲမှာလက်မခံဘူးတက်နိုင်တော့ကျူးသွားတယ်လောက်တယ်မရတဲ့ဆုံးကြောင့်မလက်နဲ့ချတယ်ဒါကြောင့်လည်းခုနကပြောလိုမျိုးပေါ့နော်ဟိုကောက်ကိုဒီလုပ်ငန်းထဲမှာစက်မလုပ်နိုင်တော့ရတယ်အဆင်ပြေပါတယ်နော်ဟိုဟာလုပ်ငန်းရှင်တွေသဘောကျတယ်ပေါ့အဓိကကိုယ်တိုင်ကဖားတတ်မယ်ဆိုတော့ပိုတောင်သဘောကျအောင်ကိုယ်တည်းမဖားတတ်တဲ့အတွက်ကြောင့်မလို့လုပ်ငန်းရှင်သိသဘောမကျဟုတ်ပလားโอเคမယ်နော်ဒါလေးတွေဆက်လုပ်ထားပြလို့ရမယ်ဟေးအများကြီးမသိဘူးအများကြီးသိခုံသွားမှာဆိုလို့1 hour လောက်ဆိုတော့ဘာကြောင့်လဲဆိုတော့ဒါဟိုစိမ့်နဲ့ဘာသာရပ်တစ်ခုဖြစ်နေတာစိမ့်နဲ့ဘာသာရပ်ကိုဖြည်းဖြည်းချင်းတပိုင်းချင်းသင်ပြသွားမယ် foundation ပြီးရင် foundation ပြီးတဲ့အားတွေကိုဒီက network diagram relationship တွေရှင်းပြပြီးသွားပြီဆိုရင် Microsoft project မှာထည့်ပြဒီမှာလည်းလုပ်မယ် Microsoft project မှာလည်းထည့်ပြမယ် manual လည်းတက်မယ် auto လည်းတက်ပြန်လည်းစစ်တက်ပုံမှာကျတော့မစစ်တက်လက်ကဒီဟာမျိုးဒီမှာထည့်လိုက်သဘောပေါက် ACC ပဲအော်ဒီမှာကြည့်ဒီမှာလည်းထွက်တယ်ဒီမှာဘာလို့ဘာလုပ်ထားလဲအခုဒီမှာလုပ်ထားကြည့်လိုက်လေ1 2 3 4 5 6 9 10 90ဆိုတာအလကားလုပ်ထားတာမဟုတ်ဘူးလေအဲ့တော့အခုလက်ရှိအခုတို့လက်ရှိချိန်ကြည့်အောင်ဒီဟိုဟာကြီးကအလုပ်ကြီးကလုပ်လိုက်တဲ့အချိန်မှာဘယ်နှစ်ရက်ကြာသွားလဲဆိုတဲ့ဟာကိုတစ်ခါတည်းတန်းပြီးဒီပေါ်အပေါ်ကနေဖြည့်ထုတ်ပေးတာเนาะဒီမှာကြည့်လိုက်လေ21ရက်ရောက်သွားပြီ sorry ဟုတ်တယ်22ရက်ရောက်သွားပြီเนาะအခုတို့ဒီ link ကိုကလေးလောင်းတဲ့အချိန်မှာအခုတို့လုပ်ငန်းကြီးစတာဒီဟိုဖူတင်တစ်ပိုင်းလေးနဲ့ရှိတယ်22ရက်ရောက်သွားဒါပေမဲ့ဘေးမှာသွားပြီးကြာနေရတယ်ဒီမှာသွားကြာပရိမဏီဒီမှာသွားကြာเนาะဟုတ်လားလီယာလေးကိုသင်ပေးတာ monitoring လုပ်တဲ့အခါပိုလွယ်လို့သင်ပေးတာကိုအားရရင်လုပ်ကိုအဆင်ပြေတယ်ဆိုရင်လုပ်ချင်လုပ်လို့ရအောင်ဥပမာအခုတို့က static ကို1ရက်နေမှာပေးခဲ့တယ်အခုက2ရက်နေမှာစတယ်เนาะ2ရက်နေမှာစရဆိုရင်ကိုတို့ကဒီမှာ delete ဖြစ်လိုက်တယ်အလုပ်ကမပြီးသေးဘူးဆိုရင်ကိုတို့က pending ကနေပြော in progress လို့ပြောရတယ်ဟုတ်ပြီနော်ဒီမှာကိုတို့ကလုပ်ပြီးဒီမှာထည့်လိုက်ပြီဒါလေးတွေကဒီကဏ္ဍလေးတွေတော့မဖြစ်နေ formula ထည့်ထားတာမဟုတ်လို့နော် formula ထည့်ထားတာမဟုတ်လို့တော့အဲ့လိုဖြစ်နေတာဟုတ်ပလား okay အဲ့တော့ဆိုရင်ပျောက်ချင်တယ်ဘယ်လိုလုပ်ရမှာဆို conditional formatting နဲ့လုပ်ချင်တယ်ပျောက်တယ်ထားလိုက်တော့ပြဿနာမရှိဘူးနော်အဓိကပေါ်ပါလေဟောတရက်နေ့စမှာ2ရက်နေ့မှာစရဆိုမင်းတို့ဒီမှာလာပြီးတော့ sign ပေးတယ် color လေးကမိခိုးရအောင်အဲ့မိခိုးအောင်လေးပါလဲဆိုရင်ဒီမှာ delete နဲ့တရက်နောက်ကျနေပြီမတရက်နောက်ကျပါဘူးမကျူးဆိုင်တော့ဟုတ်ပြီနော်ဟုတ်ပြီအဲ့ဒါမှကိုရီးယားလုံးရင်မှားတာတော့9ရက်မှားတော့အခက်ခဲနေတယ်တရားပြောနေရောက်ဖို့တော့ကြာသွားရတာပေါ့လောကြာသွားရဆိုရင်တဆိုပေါ့သူကကြတော့လာတာလကအရင်လာတာနော်ရက်ကအရင်လာတာပေါ့ကိုမြင်းဆောင်ဟုတ်လား30မြင်းဆောင်20ဆိုပြီးတော့ manual တွေလိုရိုက်ထည့်လိုက်တာအဲ့ဆိုရင်မင်း9ရက်ကြာသွားတယ်9ရက်ကြာသွားပြီးတော့မင်းဒီမှာ end date ကိုထည့်လိုက်တာဒီပဲထည့် progress မဟုတ်တော့ဘာဖြစ်သွားလဲဆို complete လို့ဖြစ်သွားတယ်အဲ့ကြတော့ view ဘာပြောလဲဆိုဒီမှာ2ရက်တိတိမင်းဟိုယူလိုက်တယ်2ရက်တိတိမင်းနောက်ကျသွားလိုက်ပြီဆိုမင်းဒီစက္ကန့်ကျူကတိုင်ပတ်ပြီအဲ့တော့ဒီဟာကြီးလုပ်နေတဲ့အချိန်မှာလုပ်လို့ရတယ်ဆိုဒါလုပ်တာစကက်ကျူတိုင်းသွားလုပ်မယ်ဆိုရင်မင်းနောက်ကျပြီဟုတ်ပါလားလူရောက်နေပြီဆိုရင်ထိုက်တဲ့လူရောက်ပြီထိုင်ချပြီဆိုရင်တန်ရှင်းရေးလုပ်လို့ရမယ်ဆိုရင်လုပ်တာမလုပ်ဖဲနဲ့ course schedule တွေတိုင်းကိုသွားမယ်ဆိုရင်တော့သိကြတယ်အဆင်မပြေနိုင်ဘူးဟုတ်ပါလားအဲ့တော့ကိုကဘာဖြစ်လဲပြန်ပြင်ရတယ်ငကိုပထမဆုံးမလုပ်လိုက်မယ်ဆိုရင်အရင်ဆုံးကိုကဘာလုပ်လိုက်လဲ copy တစ်ခုယူလိုက်မယ်ပြီးတော့မှဘာလုပ်မလဲဆိုရင် update ကိုလုပ် update တဲ့ဟာနဲ့လိုက်ကြည့်လိုက်နောက်ဆုံး copy နဲ့ဘယ်လိုကွာလာလဲဆိုတာအဖြေထွက်လာအဲ့လိုမျိုးတွေကောင်းကောင်းလုပ်လာပြီဆိုသိကြတယ်နှစ်ဆိုင်သုံးဆိုင်လောက်ကကောင်းကောင်းလုပ်ပြီဆိုရင်ဒီ site ကို control လုပ်ဖို့အတွက်သိမခက်ခဲတော့မြင်လာမယ်နောက်ကို control လုပ်ချင်တော့မလုပ်စားလို့ရမယ်တွက်တက်လာချက်တက်လာမယ်နော်စဉ်းစားတက်လာမယ်တွေးခေါ်တက်လာโอเคမလားဒါကြောင့်မို့ကျွန်တော်ဒါလေးကိုရင်းနေတာဖြစ်ပါတယ်เนาะအဲ့တော့နှစ်ဖြတ်ဆိုရင်ကျွန်တော်ဒီဟာလေးကိုပြီးအောင်ထည့်မယ်ဟိုဘက်ကဟာတွေကိုခုနလိုမျိုး copy ယူပြီးတော့ထည့်ပါထည့်ပြီးတော့မမတို့ကိုခုနကပိုင်းလိုက်တဲ့ဟာလေးရှိပါတယ်၃ပိုင်းဖြစ်သွားပါပြီအဲ၃ပိုင်းဖြစ်သွားတဲ့ဟာလေးတွေကိုနည်းနည်းလေးပြန်ပြီးတော့ချိန်ပေးပါเนาะကျွန်တော်လည်းချိန်ပါမယ်ယူလိုလည်းချိန်ပါအဲ့တော့ဒီ foundation တစ်ပိုင်းလေးကိုတို့တွေမလုပ်မလဲဆိုရင်အကောင်းဆုံးဖြစ်အောင်လုပ်ပြီးမှတစ်ပိုင်းချင်းစီသွားเนาะစုံသွားမသွားခြင်းစုံသွားရင်မနိုင်ဖြစ်သွားလိမ့်ဒါတော့ကျွန်တော်နှစ်ထပ်ပဲရွေးထားတာเนาะဟို6ထပ်သမားရယ်ဆိုရင်ဟိုအစ3လေး animation လေးတွေပြတော့ပျော်တယ်တကယ်လည်းလုပ်လဲလုပ်တော့ခေါင်းတွေပူထူပြီးတော့အမွှေးတွေပါကျွတ်ထွက်ကုန်အဲ့လိုမဖြစ်အောင်เนาะတစ်ပိုင်းချင်းစီမြင်အောင်လုပ်ပြီးတစ်ပိုင်းချင်းစီသွားမယ်နောက်ပြန်ကျရင်ကျွန်တော် animation ပြနိုင်အောင်ကြိုးစားပြီးတော့ဆွဲပေးလိုက်မယ် okay မလား
ဘာသင်ပေးမလဲဆိုရင်အဲ့ရှာတဲ့အောင်သင်လွယ်တယ်သိမခက်ဘူးသလားအဲ့ဒီအန်ရကင်းလို့ဒီ site ကိုပြောပြဒီ site ကလေးပေါ့နော်အန်ရကင်းတဲ့ကြောင့်ဒီ site ကိုကိုကမင်းတို့ကိုလမ်းညွှန်လိုက်မယ်နော်ဒီထဲမှာကိုက link ချပေးလိုက်ရင်လည်းရတယ်ဒါပေမဲ့အဲ့ link ထက်ဆိုင်နောက်ကိုမရှိမှမရှိဘူးဆိုတော့ဒီလိုညီမတို့လုပ်ကြအောင်ဒီလိုမျိုး Google ထဲကိုသွားမယ်သွားပြီးအခုကိုတို့လိုချင်တာပါလဲဆိုရင်ဟို Office ပေါ့နော် Microsoft Office ပေါ့နော် Microsoft Office ထဲမှာသူက Office ထဲမှာပါတဲ့ကောင်အဲ့မှာမို့တယ်ရတယ် Microsoft Project ပေါ့နော် MICROSOFT Microsoft ဟုတ်ပြီနော် PROJECT Project ဘာလို့ချင်တာလဲပေါ့နော်ဘလောက် version လဲပေါ့ကိုတို့က2019ဆို2019ပြီးရင်နောက်ကနေပြီးဘာလုပ်မလဲဆိုရင် DOWNLOADLY download လို့ .ir ဆိုနောက်ကနေရိုက်ထည့်လိုက်ရိုက်ထည့်ပြီး enter ခောက်ချပြီးသွားရင်အရင်အပေါ်ဆုံးတွေ့တဲ့ website လိပ်စာဒီကောင်နှိပ်ချနော်ဒီကောင်နှိပ်ချလိုက်ပြီဆိုရင်ကြာလာလိမ့်မယ်တွေ့လာလိမ့်မယ်ဟုတ်လားအခုစီကမှောင်နေနဲ့ဘာကြောင့်လဲဆိုတော့ချက်ချင်းတွေ့လို့ရတယ်ဒါအကောက်ကိုဒါလည်း download လို့ရတယ်ဒီထဲမှာပါလာတယ်ဘာတွေ့လိမ့်မယ်အောက်ကိုနည်းနည်းလေးခဏချ run နေတော့မလို့သလားဒီမှာအဝိုင်းလေးလည်နေတော့မလို့ဒီမှာကြာလာလိမ့်မယ်အဲ့ link လေးကနေ down လိုက်ရင်လောက်မှမကြာဟိုကတော့မဖြစ်ဘူးတူပဲအခုစီကပို့လာနေဒီထက် down လာတယ်တူတူအခုလည်းဒီထက် down လာတာနော် MS project 2000ဘာလို့ link ကပျောက်သွားလဲ website တစ်ခုကတော့ပြုတ်ကျသွားပြီနော်အဲ့ဒါလေးဆက်ကြည့်လိုက်နော်ရှိတယ် office နော်ဟုတ်ဒါကြာလာတယ်အဲ့ဒါလေးနေလိုက်တော့ကြာလာတယ်ဟိုအောင်မှာဆိုပါလဲဆိုရင်အိန္ဒိယစာနဲ့ရေးထားတယ်ဟိုကိုတို့ဟိုဟာလေးတွေ့တယ်နော်အိန္ဒိယစာနဲ့ရေးထားတယ်နည်းနည်းလေးအောက်ထအောင်သွားလိုက်မယ်ဆိုရင်ဒီနားမှာ download ဖွင့်ပေးရဆိုရင်ဒီမှာကြည့်ဒီမှာဗျာနော်ဒီမှာတွေ့တယ်ဒီဟာတရားလေးကိုတစ်ခုရင်းနေတောင်းအောင်ပါအကုန်လုံးတောင်းပြီးတဲ့အခါကျမှ right click ထောက်ပြီးတော့ extract ဖြီးရမှာပေါ့နော်ဒီမှာ Microsoft Office Professional Plus Random version 2016နော်ဒီကောင်2006ဟိုသေးဘူးနော် Microsoft Office နဲ့2019 version ဒီမှာဟုတ်ပြီနော်ဒါလေးကိုတောင်းမယ်ဒီဒါလေးကိုနှိပ်ချလိုက် what ဆိုနှိပ်ချလိုက်ဟိုကအဝိုင်းလေးတည်လိမ့်မယ်လည်ပြီးမင်းတို့အထက်မှာဟိုဟာရှိရင်ဟို IDM ဆိုတဲ့ internet download manager ရှိတယ်ဆိုရင်တော့ internet download manager နဲ့ download ပါလိမ့်မယ်မရှိဘူးဆိုတော့ automatic download 1K ရှိတယ်ပေါ့နော်ဒါလေးကို start download ဆိုပြရတယ်ရပါစင်ပြီမလားရပါတယ်ဆရာဟုတ်နော်လုပ်တယ်ပြီနော်ဟုတ်ကပ်ပါအောင်နော်ဟုတ်လားအေးဒါဆိုရင် okay အခုဒါလေးကို down ပြီးတော့ကော့ကိုလုပ်ကြည့်လိုက်16ပဲ down လိုက်ကွာဟိုနိုင်ရင်တော့16 down မနိုင်ရင်တော့16ကို down ပြဿနာမရှိဘူး16ကအပေါ်မှာရှိတယ်16ဆိုလဲ16ကိုရိုက်ချတယ်အမှန်တကယ်ကသူက professional လို့ရိုက်ချတာသူကအဲ့လောက်မဖြစ်ဘူးသူကဘေထဲမှာပါတာလေလို့မေးရင်သူကဟိုထဲမှာပါတာလေသူက office ထဲမှာပါတာဟုတ် office ထဲမှာပါဆိုခုနကတော့မျိုးဓာတ်ကြနေတယ်ဆိုရင်လည်းဒီမှာကြည့်ကိုပြမယ်ဓာတ်ခေါ်ယူလို့ရတယ်နော်ဒီပေါ်မှာဘာလို့လဲဆိုရင် Microsoft project လို့ထည့်တယ် Microsoft Office နော် OFFICE Office 2019 download.ir download ရိုက်ချလိုက်ဟောဒီမှာတိုင်းကြလာဒါဆိုရင်မင်းဒီမှာတန်းဝင်လိုက်ရုံအဲ့ညို့ဒီမှာအောက်ဆုံးမှာ version ကပေးလိမ့်မယ်ခုနကလိုပဲပေးလိမ့်ကိုညီတို့ညီမတို့ဒီမှာကဒီကတော့အခုပြောလို့ပဲမင်းဖေအောင်တောင်းကျင်တာလည်းတောင်းလိုက်ပေါ့နော်ဒါတွေကတော့ overshin ကြီးပေါ့နော် overshin ကြီး19ဒီ version ဒီမှာရှိတယ်16လို့ကျင်တယ်ကျွန်တော်တော့16ပဲကြိုက်တယ်16လို့ကျင်တယ်ဆိုတော့ဒီမှာပြဿနာမရှိဘူး first page enter ခောက်ချလိုက်နော်16ဆိုတော့ဒီမှာချပါတယ်အောက်ကတွေမနှိမ့်တော့နဲ့နော်ဒီဘောဟာပဲလို့အန်ရကင်းနေဘာ bias မှမဝင်ဘူး channel website တွေမဝင်တဲ့ဘက်နဲ့ရှောက်မဝင်ဘူးအခုလိုမျိုးကွန်ပျူတာဒုက္ခရောက်သွားတယ်နော်ဟုတ်လားဒီနောက်ဆုံးမှာအောက်ဆုံးမှာရှိတယ်ဟုတ်ပါလားတွေ့တယ်ဒီမှာဟောနော် Microsoft နော် Microsoft Office 2016 Pro Plus ဆိုပြီးဒီမှာရှိတယ်နော် Pro Plus ဆိုလည်းရှိတယ် Gen 2ဒီမှာနောက်ဆုံးဒီမှာပူပြာကိုလုပ်ချင်တယ်16ဟော August လမှာထွက်တဲ့ကောင်နော်ဟုတ်တယ်ကြည့်ရဖို့ကဘာလဲဆိုရင်ဒီမှာဒါတွေက Visual တွေတော့မလုပ်နဲ့နော်ဒီလိုက Visual Plus Project ဆိုတာဒီမှာ data ရှိတယ်ဒါတွေတော့လုပ်တယ် Office ဆိုကိုက Excel တွေပါသုံးမှာဆိုတော့ကိုက Office Pro Plus ကိုပဲသွားအောက်ကဟာကိုမသွားနဲ့ Selection Edition ကိုသွားမယ်ဒီမှာ
progress လောက်နဲ့ထောင်းပြီးတော့ install လုပ်လည်းရပါတယ်နော် Gen 2 generation 2 update တွေအောင်ရနေပါတယ်တလားအခုထီကမျှော်မင်းနဲ့မင်းတို့ကိုတင်ပေးထားလိုက်မယ်ဘာပဲဖြစ်ဖြစ်လုပ်ချင်တဲ့ဒီနောက်ကဟာဟိုအသေးပဲရှေ့အောင်မှာဟိုဟာကိုပြောင်းလိုက် E နော် TABS နော် E ချက်ဟုတ်ပြီနော်ဘာလို့လုပ်ချင်တာလဲဆိုရင်2016ဆို2016နော် download.ir download ရိုက်ချလိုက်ဒီမှာထွက်ကြလာတယ်နော်ဒီခါလေးဒီမှာတွဲလိုက်ကြီးထွက်ကြလာတယ်အဲကိုလိုချင်တဲ့ software ကိုဒါရှေ့ကနာမည်ရိုက်ထည့်ပြီးတော့နောက်ကနေ download.ir ဆိုရင်ဒီမှာဒီခါလေးပြုတ်ကြလာတွေ့လာတယ်18ကစားနောက်ဆုံးခုနပြောတဲ့ update version အစားပြုတ်ကြလာတယ်18.1.1ဆိုပြုတ်ကြလာတယ်နော်18.1.1ဆိုပြုတ်ကြလာတယ်တွေ့18.1.1နော်နောက်ဒါကဘာလဲဆိုရင်ရိုးရိုး18ဒီအောက်မှာတွေ့လား CSI 2016 2.1 နော် 2.1 ကိုဒီမှာ32 bit ဒီမှာ64 bit ဒီမှာ70 version ဟုတ်ပလားဒီမှာ CSI 16 new track နော်ဒီမှာ billet 8လပိုင်းထိအောင်ရတယ်ဆိုကုန်သွားပြီမရတော့ပြီးသွားပြီအဲ့ဒီကောင်ကတော်တော်ဒုက္ခပြီလိုချင်တယ်ဆိုဒီကောင်တောင်းသုံးအဲ့ဒါအဆက်ဖြစ်